အချိန်ရှိကြအခွင့်ကကြုံကြစိုက်ပြိုးလိုက်လို့ဤတန်းဟောတဲ့ခေါင်းစဉ်နဲ့လိုက်ဖက်ပြီးတော့တရားနာတဲ့ပုဂ္ဂိုလ်တွေနဲ့လိုက်ဖက်တဲ့တရားတော့အလူရှင်နေနဲ့လည်းသင့်တော်တဲ့အာသတ်တဲ့တရားတော်လည်းဖြစ်ရဘုရားတို့တရားဟောတယ်ဆိုတာလည်းတရားဓမ္မတွေကနာတာကအများကြီးဟောတဲ့ပုဂ္ဂိုလ်ကတယောက်တည်းခံယူတဲ့ပုဂ္ဂိုလ်ကမိုးရွာတာတော့မိုးတော့ရွာတာပဲခွက်နဲ့ခံယူခွက်လောက်ရပေပါနဲ့ခံယူပေပါလောက်ရခြေစည်းခွက်နဲ့ခံယူခြေစည်းခွက်လောက်ရမှောက်ထားတဲ့ပုဂ္ဂိုလ်ကမနာတဲ့ပုဂ္ဂိုလ်မှောက်ထားတာပေါ့ဗျာမှောက်ထားတဲ့ပုဂ္ဂိုလ်ဘာမှမရအဲ့တော့ဟောတဲ့ပုဂ္ဂိုလ်ကပိဋကနုနေလို့ရှိရင်ရင့်ကျက်တဲ့တရားဟောလို့မရဘူးနော်ရင့်ကျက်တဲ့တရားတွေဟောမှဆိုလို့ရှိရင်ဘာမှသိမှမဟုတ်တော့ဘူးအကယ်၍နုတဲ့တရားသိများသွားလို့လေရင့်ကျက်တဲ့ပုဂ္ဂိုလ်တွေအာဟာရမဖြစ်ဘူးအဲ့တော့အလှဘွဲရလည်းပါတယ်အဘိဓမ္မာဘွဲရလည်းပါတယ်ဆိုတော့အဲ့ဒီမှာဦးဇင်းတို့ကစုံအောင်ဟောတာသို့တော်လည်းပဲအခုတရားနာတဲ့ပုဂ္ဂိုလ်တွေတရားနာရကျူးနှပ်ပါတယ်နော်ဘာကြောင့်နှပ်တယ်လဲဆိုတော့အဆုံးကြတော့သိပါလိမ့်မယ်အဲ့တော့အခွင့်အခါဆိုတဲ့စကားလေးဟာယောဂီတို့အဲ့ဒီစကားလေးကိုအမြဲတမ်းမှတ်ထားပါအခွင့်အခါအခွင့်ရဲ့အခါရဲ့ဆိုတာနှမျိုးရှိသို့မဟုတ်အချိန်ရှိကြိုက်ဆိုတာအချိန်ကိုဟာလားအခါလို့ခေါ်တယ်အချိန်အခါအခွင့်ရေးအချိန်ကြလာတဲ့အခါမှာမိမိရဲ့ကောင်းကျိုးတွေရမယ်အခွင့်ရေးအခါရဲ့အခွင့်ရနှမျိုးရှိအခါဆိုတာအချိန်အဲ့တော့အချိန်အခါနဲ့ကြုံတဲ့အခါမှာမိမိနဲ့ပြုလုပ်တဲ့အခွင့်ရေးတွေကိုပြုလုပ်ကြပါလို့လောကီရောလောကုတ္တရာရောနှစ်ဖက်သောဥစဉ်မှာကြခြင်းဖြစ်တယ်နော်ဥစဉ်ကယောဂီတို့ကိုမိသားစုလိုရွှေမျိုးလိုတရားဟောပါမှာပါဥစဉ်ကပရိယတ္တိစာပြီးမတတ်တော့ဓမ္မဂရိကတော့မဟုတ်ဘူးသို့တော်လည်းမိမိကျင့်ကြံအားထုတ်ထားတဲ့တရားနေပြီးတော့တရားနာတဲ့ပုဂ္ဂိုလ်တွေအတွက်လာရကျိုးနှက်အောင်တော့ဥစဉ်ဟောပါမှာပါအဲ့တော့တရားဓမ္မတွေအခွင့်အခါဆိုတဲ့စကားလေးကိုဥစဉ်ပြောသလိုဘယ်တော့မှမမေ့ပါနဲ့အဲ့ဒီအခွင့်အခါဆိုတဲ့ဟာကသိတန်ဖိုးကြီးပါတယ်အဲ့တော့တန်ဖိုးကြီးတဲ့အခွင့်အခါရဲ့အဓိပ္ပာယ်ကိုဦးစင်းကအတူချုံပြီးတော့နာယီနဲ့တတ်မှတ်ပြီးတော့ဟောရမှာအဲ့တော့အချိန်ကတူတာဟုတ်အဲ့တော့အဓိပ္ပာယ်ဦးစင်းဖွင့်ပြီးကြံတာကိုတော့ယောဂီတို့ကကိုယ့်ဘာကိုဖြန့်ပြီးတော့ရှုကြဦးစင်းကဓမ္မလက်ဆောင်အဖြစ်ပေးလိုက်တာကအခွင့်အခါသို့မဟုတ်အချိန်အခါအဲ့လိုအခွင့်အခါအချိန်အခါကြုံနေတဲ့အချိန်မှာစိုက်ပြူလိုက်ပါလို့ဦးစင်းမှာလိုက်တဲ့ဏိဒံတရားကောင်းစဉ်လေးကိုအမြဲတမ်းနားထဲမှာကြားနေသလိုစိတ်ထဲနှလုံးထဲထဲမှာလည်းဆောင်းပြီးတော့ယူသွားနိုင်အောင်ဦးစင်းကအဓိပ္ပာယ်အကျဉ်းချုပ်ပါမယ်ယောဂီတို့ကခဏအချိန်ရှိတိုင်းမိမိချဲ့ပြီးတော့ကိုယ့်အကိုသဘောဆောင်သွားကြတော့အဲ့တော့အချိန်အခါအခွင့်အခါဆိုတာတန်ဖိုးဖြတ်လို့မရတဲ့ယတနာလို့ခေါ်တယ်အချိန်အခါအခွင့်အခါဆိုတာယောဂီတို့တန်ဖိုးဖြတ်ရလားအဲ့ဒါကိုဦးစင်းကနမူနာလေးပြောပြဦးစင်းအခုဒီကိုလာတော့မယ်ဆိုတော့မြင်းဒီကုန်းမှာတရားဟောပြီးတော့နောက်နေ့မနေ့စောကြီးလိန်ငံနဲ့လာဦးစင်းကိုညောင်းဦးလာကြတော့ကားစီးတာအိမ်ရောက်တော့မူးနေတယ်ဘာဖြစ်လဲဆိုတော့ဦးစင်းကအသက်60ပြီတော့အသက်ကြီးလာပြီဆိုတော့ပြက်စီးလာပြီဘာဖြစ်လာလဲပြက်စီးတော့မခိုင်မြဲတော့သွားလာတဲ့ဓာန်ကိုမခံနိုင်တော့ဘူးဦးစင်းတရားတွေအများကြီးဟောခြင်းနဲ့နေတွေအများကြီးလျှောက်ပြခြင်းနဲ့နိုင်ငံသားတွေလည်းသွားခြင်းနဲ့သွားခဲ့တယ်သို့တော့ဦးစင်းရဲ့စိတ်နောက်ကိုယုတ်ကမပါတော့ကိုယ်ကိုယ်တိုင်ခံစားလာတဲ့အခါတော့သိအခုဆိုတော့ဦးစင်းသာသနာပြုတော့မယ်ဆိုတော့ဒကာဓမ္မတွေဆရာတော်ကျမ်းမာရေးဆောက်ရှောက်ပါဗျာဆရာတော်ကအရေးကြီးပါတယ်ဆရာတော်အသက်ကအရေးကြီးပါတယ်ဦးစင်းနဲ့ပတ်သက်လိုက်ဦးစင်းတကာတွေကအသက်ကယ်လို့ရမှာဆိုသိမ်းပေါင်းတောင်းတဲ့အချိန်ကုန်လည်းကုန်မစင်ကုန်နိုင်ပါတယ်သူတို့သိမ်းမကလို့အခုအကယ်၍ဒီထဲမှာအသက်ကြီးတဲ့ပုဂ္ဂိုလ်တွေပါတယ်ပေါ့အသက်ကြီးတဲ့ခါကျတော့တရားသွားထုတ်မယ်ဝေးတဲ့နေရာသွားတော့မယ်ဆိုတော့ထိုပုဂ္ဂိုလ်တွေသွားနိုင်သေးလားမသွားနိုင်တော့ဘူးအဲ့ဒီအချိန်မှာဦးစင်းကဟာဒီဓမ္မယုံလောက်ရှိတဲ့ပြည်တန်တဲ့ဗရမ ्या တွေနဲ့အဲ့ဒီတခါကြီးတရားကို16နှစ်သားဖြစ်အောင်ပြန်လုပ်ပါဆိုရင်ရပါမလားမရပါဘူးဗျာမှတ်ထားတော့အရေးကြီးတယ်ဟုတ်ပြီလားမှန်ပါဗျာဦးစင်းအခုနေ16နှစ်သားလေးသုံးဖို့အနှစ်30ကို
သွားကျင်တိုင်းသွားပြောကျင်တိုင်းပြောဦးသိန်းအရင်တော့တရားကျင့်ကြတာဒီမင်းကြံပခုတ်ကိုရှင်မရောင်ဟာလားအဲ့ဒါနနွေးကိုကျွန်းတို့ဒီဘက်ကိုရောက်ခဲ့တယ်တောဝါဆောက်တည်ခဲ့တော့စုပ်ပြတ်တနေတာပဲအယိုးကောက်ကဲမြစ်တွင်းဟောက်ကဲပယိုးနဲ့စားလိုက်တဲ့ဆန်ကလည်းအဲ့တော့ဆိုရှယ်လစ်ကိဆိုတော့လူးဆန်နဲ့ဆန်နဲ့တပိတ်တဲလောင်းရသမင်းတန်ကလောင်ကလောင်နဲ့အတန်ကြီးဖုတ်တွေသဲတွေနဲ့ဒီကြားထဲမှာထင်းပုံပေါ်အဲ့ရခွေးရဝင်တို့ချမ်းကလည်းအခုလိုရသည်တော်လာကြီးချမ်းကချမ်းအညာဘာမှလည်းမသိဘူးရောက်လာခဲ့တာအညာအေးသလားပူသလားလည်းကိုမသိဘူးသို့တော့အဲ့ဒီတုန်းကဘလောက်ပဲရသည်ဥဒုကြံကြံအာဟာရဘလောက်ပဲကြံကြံဥစဉ်စိတ်တဲ့ဥစဉ်ရုပ်ကိုသဲမဲ့ဆိုသဲလို့နေရအကုန်ပါလို့ရနောက်ဆုံးအတန်ပြတ်ပြီးတော့လေပဲထွက်တော့တယ်အတန်မပါတော့ပခန်းကြီးပခန်းလေးမအူရေးစကြိုးအဲ့ဒီဘက်ကိုဥစဉ်ဒူရင်းထွက်ခဲ့တယ်အဲ့လိုထွက်ခဲ့တော့အခုတော့အဲ့ဒီလိုစိတ်နဲ့ရုပ်ကိုတရားဝဲသွားခြင်းနဲ့စခန်းဝဲသွားခြင်းနဲ့တရားပြတော့မယ်လို့ဆိုတော့ရုပ်ကနေမကောင်းတာနဲ့လေထိုးတာနဲ့အစာအင်္ဂါဖြစ်တာနဲ့ခြေပြားတွေအေးတာနဲ့တော့ကြာအေးပတ်တာနဲ့ဟိုလို့ဖြစ်လို့ယောဂနောက်တစ်မျိုးအမျိုးပြတော့စိတ်ကရုပ်ကိုသယ်လို့ရသေးလားမရပါဘူးဗျာကဲခုနတက္ကရာမတွေကသိမ်းပေါင်းတောင်းချီမကားလို့ဓမ္မယုံလောက်ကြီးပဲယတနာတွေနဲ့လဲရပါတော့မလားမရပါဘူးဗျာဒီအဲ့ဒါအခွင့်အရေးလို့ခေါ်တယ်အချိန်အခါဟုတ်ပြီနော်ဥစဉ်သာသနာနဲ့ကြုံနေပြီမဲ့သာသနာပြုကျင်သလောက်ပြုလို့မရတော့အခုတော့စိတ်လျှော့လိုက်ရဥစဉ်ဒီထိန်မှန်းမှာနည်းနည်းလာပြတရားပြပြီးပြီတော်တဲ့တောင်နဲ့ရှောက်ခဲ့ပြီးအခုတော့မသွားရဲတော့ဘူးကျမ်းမာကြီးကမကောင်းတော့အဲ့တော့အခွင့်အခါကတော့ဥစဉ်ကတော့ငယ်ငယ်နဲ့25နှစ်သားနဲ့တောအောင်ဆောက်တည်ပြီးတရားတွေကျင့်ခဲ့တော့သာသနာနဲ့ကြုံတော့အချိန်မိမိလူဖြစ်တဲ့အချိန်တရားကျင့်နိုင်တဲ့အခွင့်အရေးတဲ့အချိန်ခါဟောပြီနော်အချိန်ကဝိမု ക്തി ယုဂခေတ်ဝိမု ക്തി ယုဂခေတ်အနတ္တသာသနာတပတ်ပြန်လည်လာတဲ့အချိန်အခုတက္ကရာမတွေဘာအချိန်လဲဝိမု ക്തി ခေတ်ရောက်သွားပြီနော်မဲ့တရားဖို့တရားတွေသီးတဲ့ပွင့်တဲ့အချိန်ရောက်အဲ့ဒီအချိန်မှာဦးဇင်းကမိမိအိမ်တော်မပြုတ်ခဲ့ဘူးကျောင်းသားဘဝနဲ့ကိုယ့်ရဲ့စကားလဲပြီးလဲပြီးရောစစ်သားတွေခြားပုဂ္ဂိုလ်တွေကထွက်လိုက်ကြတာတန်းစီတော့ဦးဇင်းနဲ့နှစ်ပါးကြံတယ်ပေါ့ကြံတဲ့နှစ်ပါးကြီးတော့လူယိုလေးတွေဖြစ်ထွက်သွားတဲ့ပုဂ္ဂိုလ်ဖွင့်စီလို့ဆိုတော့ဒီပုဂ္ဂိုလ်တွေတရားတော့ကောင်းပါတယ်တရားဆက်ကျင့်ကျင်တယ်ဆိုတော့အခွင့်အရေးရသေးလားမရတော့သာသနာနဲ့ကြုံတဲ့အချိန်မှာလူဖြစ်ခွင့်ရတဲ့အချိန်မှာကြင့်မဲ့ကြံဖို့မိမိတို့အားထုတ်ပဲကြံတော့သူတို့မှအခွင့်အရေးမရတော့ဘာဖြစ်လို့လဲအိမ်တော်ပြုတ်သွားလို့မဲ့တရားဖို့တရားစိတ်ပြိုးရမယ်စားကာမဂုဏ်စိုက်ပြိုးလိတော့အခွင့်အရေးဆုံးရှုံးမသွားဘူးလားဒီမှာရွှေပြည်စိုးဓမ္မယုံမှာတရားနာတဲ့ပြည်သားကြီးတွေကအကုန်လုံးကိုဦးစင်းကအစာကျွေးတရားပေးနဲ့အောင်လံကို10လလောက်နော်တရားကြည့်ဖို့ခေါ်မယ်လိုက်နိုင်မှာတော်တယ်ဗျာမတိုင်ပင်မဲနဲ့သဘောတူတယ်မလိုက်နိုင်ဘူးတဲ့အရှုံးပေးရပြီဟုတ်ပြီလားလိုက်နိုင်နေဆိုတာကအောင်မြင်တာမလိုက်နိုင်ဘူးဆိုတာအရှုံးမပေးရဘူးလားအရှုံးပေးရသာသနာနဲ့ကြုံတယ်လူတော့ဖြစ်ပါတယ်မိမိတရားကျင့်ဖို့ဆိုတဲ့အခွင့်အရေးရသေးလားမရပါဘူးဗျာကိုတို့မမတို့ကအစိုးရမင်္ဂလာဆောင်လိုက်တာကိုပဲရတော့မိမိသာသနာနဲ့ကြုံပြီးလူဖြစ်ပေနဲ့တရားအားထုတ်မယ်ဆိုတော့အခုလိုမတရားဖို့တရားတွေပွင့်ပြီဆိုတော့တရားအားထုတ်မယ်ဆိုတော့ဥစဉ်နောက်ကိုလိုက်နိုင်သေးရဲ့လားနိုင်ပါဘူးဗျာအဲ့ဒါသာသနာနဲ့ကြုံပြီးလူဖြစ်တဲ့အချိန်မှာမိမိကာမဂုဏ်သည်ဘဝတိုင်းနော်ကာမဂုဏ်ဒီပြုတ်ခဲ့တာခွေးဘဝလည်းခွေးဘဝတိဋ္ဌာန်တော့တိဋ္ဌာန်ဘဝလူဖြစ်တော့လည်းလူဘဝနတ်ဖြစ်တော့လည်းနတ်ဘဝအဲ့လိုကာမဂုဏ်ဒီပြုတ်ခဲ့တာကရည်တွက်လို့မရတော့ဘူးသာသနာနဲ့ကြုံတာကအမှန်တန်ရှားတော့ဒီအခွင့်အရေးမလိုအပ်ဘူးလားအဲ့ဒီအခွင့်အရေးကိုဦးစင်းက25နှစ်သားနဲ့စိုက်ပျိုးပြီးတော့အိမ်တော်ကြမဲ့တက္ကမကိုမိဘထံသွားပြီးအနှံလိုက်တယ်နော်ဦးစင်းတို့နဲ့မိဘချင်းသဘောတူထားတဲ့ဦးစင်းကလည်းဂတိပေးပြီးရင်စကားတစ်လုံးသိအသက်နဲ့လဲပြီးတော့မပြတ်ချင်ဘူးသို့တော်လည်းဒီတစ်ခါကျတော့တရားအထုတ်ပြီးတော့ငါတော့အခွင့်အရေးကြုံတော့ကျန်တဲ့ပုဂ္ဂိုလ်တွေကကာမဂုဏ်ထောင်ကြပြီးတော့ခွင့်ရပြည့်လို့ဆိုပြီးထွက်သွားတာဆုံးရှုံးမသွားဘူးလားငါတော့အဆုံးရှုံးမခံတော့ဘူးဆိုပြီးတော့ဆုံးပြတ်ပြီးတာနဲ့ငါတစ်သလုံးတရားအထုတ်ပြီးတော့သာသနာပေါ်မှာနေတော့မယ်
ဒီချိန်ဒီခါမှာမိမိရဲ့အခွင့်အရေးကြုံတဲ့အခါမှာမတရားဖို့တရားတွေစိုက်ပျိုးမယ်နော်အဲ့လိုဆိုပြီးဆုံးပြတယ်ပိုင်ပိုင်နေနေဆုံးပြပြီးတော့ရွာပြန်ပြီးတော့အဲ့ဒကမအိမ်ကိုဆုံးကလည်းဆုံးသားလည်းကြွတယ်သူတို့လည်းဆုံးသားပိတ်တယ်ဖိတ်ပြီးတော့ဦးစင်းကတင့်တော်တဲ့ပုဂ္ဂိုလ်နဲ့ပေးစားလိုက်ပါကျုပ်တော့သာသနာပေါ်မှာသာသနာပြုရင်တရားအားထုတ်ရင်လည်းအယိုးထုတ်တော်မယ်လို့အားဒီလိုသွားပြောခဲ့ခမရတော့အဲ့လိုပြောနိုင်ပါအရှင်ဘုရားတိပြတ်တို့လုံပြီးတာတွေလုံပါစီတော့ဗျာလိုက်မယ်ဘုရားလို့လိုက်နိုင်ရဲ့လားကျုပ်ကလည်းမခေါ်ပါဘူးစိတ်ချဘာလို့ခေါ်လို့မှမဖြစ်နိုင်တာကြီးဖြစ်နိုင်ပါမလားအေးအဲ့ဒါဒကာဓမ္မတွေသာသနာနဲ့ကြုံတဲ့အချိန်အခွင့်အရေးကြုံနေပြီမဲ့စိုက်ပျိုးနိုင်သေးရဲ့လားအဲ့ဒါဆုံးရှုံးသွားဟောပြီနော်အချိန်ခါသိတ္တမှုမရှိဘူးလားဒီမတရားဖို့တရားဆိုတာကဘာကြီးပေါ်တိုင်းသာသနာပေါ်ပါမလားမပေါ်ဘူးနော်အဲ့ဒါကိုဒကာဓမ္မတွေနောင်တမရနဲ့နောက်မှနောင်တရဝါပါတယ်ဆိုတာမျိုးမဖြစ်ပါစေနဲ့လို့ဒါကြောင့်မလို့ဒီအချိန်နဲ့အခွင့်အခါကိုဦးစင်းကတဖြည်းဖြည်းနော်ဟောသွားတဲ့အခါမှာယောဂီတို့ကချိန်ပြီးတော့ကောက်နာကြအဲ့ဒီတော့ဦးစင်းကတရားဟောတာမဟုတ်ပဲနဲ့မိမိကိုယ်တိုင်အချိန်အခါအခွင့်အသင့်တုံးကိုမိမိပြုလုပ်เสียစိုက်ပျိုးเสียရှိတာတွေကိုစိုက်ပျိုးခဲ့တဲ့အတွက်ကြောင့်အောင်မြင်သွားတယ်အခုအသက်60ရပါအောင်မြင်သွားတယ်ငယ်တုန်းကတရားအားထုတ်နေရင်းနဲ့တင်ဌာနတူကြီးမှာရန်ကုန်မြို့ကစနေတင်းမှုတွေဆိုလို့ရှိရင်လာကြပြီမင်းကလေးတွေကြောကြောကောကောနဲ့လာကြကာမဂုဏ်စိတ်ဖြစ်တာဗောဘယ်ကအရိယာဖြစ်အောင်မလဲအဲ့ဒီစိတ်တွေဖြစ်လာတဲ့အခါမှာကိုယ့်ကိုယ်ဆုံးမဩငါလူဖြစ်တာလဲကြာခဲ့ပြီကာမဂုဏ်တွေနဲ့ခံစားခဲ့တာလဲကြာခဲ့ပြီကိုယ်လည်းမြင်ရတာလည်းမဟုတ်ကိုယ့်ကိုယ်ရမ်းပြီးအာဘဖြစ်နေရနော်ကိုယ့်ကိုယ်ဆုံးမရတာဗောဟုတ်ပြီလားလူဘဝခွေးဘဝဘဝတွေထပ်နေခဲ့ပြီမတရားဖို့တရားမရခဲ့လို့ငါမိုင်လုံးကြီးလို့သူဖြစ်နေခဲ့တာခေငါဝလူသက်စုမကပွင့်ကုန်ပြီလို့သူတော်ကောင်းတွေဟောသွားတာငါကြားပါလင်းနဲ့အခုသာသနာနဲ့ကြုံတဲ့အခါမှာမိမိပြုလုပ်ရမယ်စိုက်ပျိုးရမယ်အခွင့်အရေးတွေကိုငါမလုပ်ခဲ့ရင်ငါတော့မိုက်တဲ့ပုဂ္ဂိုလ်မရှိဘူးလို့ကိုယ့်ဘာကိုပိုင်နိုင်ဆုံးဖြတ်နိုင်ခဲ့တယ်ဟုတ်ပြီလားဦးစင်းကအပြောကြီးပဲလားအလုပ်ပါသလားအေးဦးစင်းလိုပဲယောဂီတို့တတိလျှော့နောက်ဆုံးအထစ်ကလေးကြာအောင်တော့ဦးစင်းဟောမှာအခုဒီမှာကြည့်လာတဲ့ပုဂ္ဂိုလ်တွေအကျိုးအိမ်တော်ကြပြီးသားပုဂ္ဂိုလ်တွေဦးစင်းခေါ်သလိုအလုံးမကြုံရလာတဲ့သာသနာနဲ့ကြုံမိမဲ့ဦးစင်းကအလကားကျွေးပြီးတရားပြပါမယ်လို့အာမခန္ဓာတော်မှာအလကားစားပြီးတရားလာကျင့်နိုင်သေးရဲ့လားမကျင့်နိုင်ဘူးဆုံးရှုံးသွားပြီဘယ်နဲ့လဲဆုံးရှုံးသွားပြီနော်ဘာတတ်နိုင်သေးလဲမတတ်နိုင်တော့ဘူးတတ်နိုင်တဲ့အချိန်စမ်းကြည့်ပေါ့ကြုံမနဲ့ပါပြန်မလိုက်ခဲ့ကားကအကုန်ခံပါကဲလိုက်ရဲပါမလားဟုတ်လားအဲ့ဒါပဲအခွင့်အရေးဆုံးရှုံးသွားတဲ့ပုဂ္ဂိုလ်များကမဖြေနိုင်တော့ဘူးဖြေတော့လည်းမလိုက်နိုင်ဘူးတဲ့အရှုံးဝေးလိုက်တာအဲ့ဒါဘာဖြစ်လို့လဲဆုံးရှုံးတာကိုယ့်ပညာရှိတဲ့ပုဂ္ဂိုလ်တွေကဲနှိုးဆော်မှုကိုနော်ဂယုမထားတဲ့မိခဲ့တဲ့အတွက်ကြောင့်အိမ်တော်ပြုခဲ့တော့လွန်သွားတဲ့ခါကျတော့နောက်ထပ်ကုစားလို့မရတော့ဘူးကဲခင်ဗျားတို့သိန်း100ပြီးပါမယ်လိုက်နေပါဦးသိန်း100တော့ငွေရအိမ်မှာရအောင်ရှာပြီးမဲ့သိန်း100ပြီးမယ်ဗျာဥမာဒကမတယောက်ဆိုတော့ကဲဒကာကိုမင်းပတ်စံလို့ကြည့်လို့ရှာတာငါသိန်း100ပြီးမှာကွာမင်းဒကမသာသနာပေါင်းတိလရှိဝင်ပြီးတော့ထည့်ပေးလိုက်ပါဆိုထည့်နိုင်ပါဒကာကြီးမဖြစ်နိုင်ဘူးကဲဒီလိုရှုံးပြီကဲဒကမတွေပဲစမ်းကြည့်ပါကဲဒကာကြီးတွေကိုခေါ်သွားမယ်ဒကမသိန်း100ပြီးမယ်စသည်ပြီးပါဗျာထည့်ပြီးနိုင်ပါသွားပြီရှုံးပြီဒီလိုမဟာနိုင်တော့သနာဟုကောင်းအဲ့ဒီလိုမဟာနိုင်နဲ့မပြေနိုင်တဲ့လူမိုက်တွေရှိမှကျွတ်တော့ပုဂ္ဂိုလ်တွေချောင်းချောင်းသားအဲ့ဒါကြောင့်ကျေးဇူးတင်ပါတယ်ပေါ့အဲ့ဒါဘာဖြစ်လို့လဲဆိုတော့အခုရေးကြုံပြီးတော့စိုက်ပျိုးတဲ့နဲ့ကျင့်တဲ့ကြံတဲ့အားထုတ်တဲ့အလုပ်တွေကိုမလုပ်ပြီးတဲ့အတွက်ကြောင့်ကာမဂုဏ်ကိုလိုက်ရောတာကာမအာယုံကိုဒါစိုက်ပျိုးခဲ့တဲ့ကြောင့်စိုက်ပျိုးမှုမှားမသွားဘူးလားလူဖြစ်နိုင်ခဲ့တယ်လူဖြစ်နိုင်ခဲ့တဲ့မှာလူလာဖြစ်တယ်မနုဿတဘာဝတုံတော့သာသနာနဲ့ကြုံမြင်တဲ့သာသနာနောက်ဖျားနောက်မလိုက်ခဲမနဲ့ယောက်ျားနဲ့မယားနောက်လိုက်တဲ့အတွက်ကြောင့်ကာမဂုဏ်စိုက်ပျိုးတာလွန်သွားတော့အခုဓမ္မယုံဆိုတဲ့တရားအားထုတ်လို့ရသေးလားအေးအဲ့ဒါဆုံးရှုံးသွားပြီဟောပြီနော်
အခုရေးကြုံကိုင်းမှာမစိုက်ပြိုးရတဲ့အတွက်ကြောင့်စိုက်ပြိုးမှုလွဲသွားတော့ဆုံးရှုံးမသွားဘူးလားဆုံးရှုံးနေဆိုတာတည်တည်ချာချာနားထောင်လိုက်ကြပါမဲ့တရားဖို့တရားမှလက်လွတ်လက်ရပါပြီဗျာဘယ်နဲ့လဲကြောက်စရာမကောင်းဘူးလားတည်တည်ချာချာနာတော့အရေးကြီးတယ်နော်ယောဂီတို့ကမျက်လုံးကြီးဖွင့်ပြီးတော့လူမြင်လူသိနဲ့ तू ကဘလောက်ချမ်းသာပြီ तू ကဘလောက်တိုးတက်လာပြီ तू ကဘလို့ပညာတတ်တာပြီ तू ကတော့ဘယ်လက်ကားတွေစီးနိုင်တယ်ဘယ်ရနာတွေရှိတယ်ပြီဘလို့ဝိစိန်နိုင်ပြီဘလောက်အဆောင်တွေစောင့်နိုင်ပြီဘလို့စက်ယုံကြီးတွေတည်နိုင်ပြီလို့ဒါပဲမြင်နေကြဘူးလားဒါပဲမြင်နေကြတာသူတော်ကောင်းတွေကသေပြီးဟိုဘက်ဘဝဇိုးတွေရောက်နေတာကိုမြင်တယ်ခမရတို့မြင်ရလားမမြင်ဘူးဟုတ်ပြီလားအဲ့ဒါအခွင့်အရေးဆုံးဆုံးပါဦးစင်းအမေပေါ့ဦးစင်းအမေဦးစင်းကတော့25နှစ်သား26နှစ်သားဆိုတော့မဟောတတ်မပြောတတ်ပေါ့ဒီလိုမဟောတတ်မပြောတတ်တော့တက္ကမကြီးတရားအထုတ်ပါဆိုအာမထုတ်ခြင်းဖိနာတယ်ကောင်းတာလေဆိုခမရမထုတ်ခြင်းခမရခံပေါ့ဗျာဒါပဲပြောတတ်တော့ဦးစင်းအမေကဥပုပ်တောင်းရွက်ပြီးပရိပတ်ပြီးတော့ကြောင်းသွားရမှသူကကျေနပ်တာမဲ့တရားဖို့တရားရဲ့တန်ဖိုးကိုမသိတော့ဥပုပ်ဆောင်အောင်လောက်နဲ့သူကျေနပ်နေတာသေလဲသေသွားရောအခုဘာဖြစ်လဲဆိုတော့ငကားဖြစ်နေတော့ဆိုတာလူဘဝလားတိရစ္ဆာန်ဘဝတိရစ္ဆာန်ဘဝရဘာဖြစ်လို့လဲအခွင့်အရေးကြုံနေတဲ့အချိန်မှာစိုက်ပျိုးသင့်တာတွေကိုမစိုက်ပျိုးဘူးဟုတ်ပြီလားသို့တော်လေဥပုပ်သတင်းဆောင်တဲ့သီလအားကောင်းတော့ငကားဆိုတော့အသက်မရှိဘူးလားအေး तू စိုက်တော့စိုက်တယ်သီလတော့စိုက်ပျိုးသွားတယ်စိုက်ပျိုးသွားတဲ့သီလဟာရောက်ရာဘဝမှာတက်တန်းရှည်အောင်အကျိုးပေးတယ်မှတ်ထားနော်အသက်လို့ပြောရင်တရားဓမ္မတွေဘာကိုပြောမလဲသီလလို့ပြောပါမမိပြီလားအေးအဲ့တော့မိမိတို့အသက်ရှင်နေတယ်ဆိုတာသီလကုသိုလ်ကံအဟုန်မကုန်သေးတဲ့သဘောကိုပြောတာဟုတ်ပြီနော်သီလဆောက်တည်တာကနတ်ပြည်မှာတရဏဂုံနဲ့သီလယူလို့ရလားအေးအဲ့ဒါအချိန်ကမဟုတ်ဘူးသာသနာနဲ့ကြုံတော့ကြုံပါတယ်နတ်ပြည်နတ်တကူကြီးပြီမဲ့အခုလိုတရားနာလို့ရလားယမပြည်မှာကောတရဏဂုံနဲ့သီလပေးမဲ့လူယူမဲ့လူရှိလားမရှိဘူးကျန်တဲ့တိရစ္ဆာန်တော့ပိတ်တာကိုတော့ထားလိုက်တော့ပေါ့အဲ့တော့လူဘဝလူဖြစ်တုံးမှာစောက်တည်ရတဲ့သီလကိုမစောက်တည်ဘူးဆိုရင်စိုက်ပျိုးသေးတာကိုမစိုက်ပျိုးတာနဲ့အတူတူပါပဲဟုတ်ပြီနော်အခွင့်အရေးကြုံခိုင်းစိုက်ပျိုးလိုက်ဆိုတာအခုလို့သီလယူတော့ဦးသိရှိမှခုနတော့တရဏဂုံနဲ့သီလမယူလိုက်ဘူးလားခင်ဗျားတို့ကလွယ်နဲ့ယူလို့ရတယ်မြန်အောင်ပြီလို့လားအခုနေနတ်တွေတရားတွေမြမာတွေအခုလာယူလို့ရလားအဲ့ဒါနဲ့သေးသေးချာချာစဉ်းစားပြီးတော့ဆုံးဖြတ်ပြီးတော့ခေါင်းထဲမှာသုံးသပ်လိုက်ပါဩငါတို့လူအခွင့်အရေးဟုတ်ပြီနော်သာသနာနဲ့ကြုံတဲ့အခွင့်အရေးအဲ့ဒီအချိန်မှာယူလို့ရတဲ့တဏ္ဍာကုံနှလုံးအိမ်ထဲမှာကိုးကွယ်ထားနိုင်တဲ့ဂုံလူတို့ရဲ့ခန္ဓာမှာပဲဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃံတရဏံကိသာမိဆိုတာဘာလို့တာလဲမိမိတို့ရဲ့နှလုံးအိမ်ထဲမှာယရဏသုံးပါးတည်ထားပြီးတော့ခန္ဓာစီတီတည်နေတာဘဝတိုင်းရပါမလားမရပါဘူးဘယ်ဘဝမှာရတာလဲလို့သာသနာနဲ့ကြုံတဲ့အချိန်အဲ့ဒီချိန်မှာသီလကုသိုလ်ကံမစိုက်ပျိုးဘူးလားအေးအဲ့ဒါကအခွင့်အရေးကြုံခိုင်းမှာစိုက်ပျိုးသင့်တာတွေစိုက်ပျိုးတော့ကျမ်းမာရေးကောင်းခြင်းနဲ့အသက်ရှိခြင်းနဲ့ဆိုရင်ဘာစောင့်တည်ရမလဲသီလစောင့်တည်ရမယ်သီလစောင့်တည်တယ်ဆိုတာသူများချမ်းသာဘူးလားကိုချမ်းသာဘူးလားအေးအဲ့ဒါမှတာအခွင့်အရေးကြုံခိုင်းမှာစိုက်ပျိုးလိုက်ကြပါသီလမရှိတဲ့ပုဂ္ဂိုလ်ကဘာဖြစ်သွားမလဲအဲ့ဒါလေးတော့နည်းနည်းရှင်းခဲ့မယ်အခုလူတယောက်ကသာသနာပေါ်မှာယဟန်ပေါင်တက်ခြင်းနဲ့ဆိုတော့ကိုရင်မွေးဘူးလားပထမဆုံးသာမဏေပြီးတော့ဘယ်နှပါးထမ်းတယ်လဲ10ပါးတရဏဂုံ3ပါးနဲ့10ပါးမထမ်းဘူးလားဘယ်ဘဝရောက်သွားပြီလဲသာမဏေဆိုတော့ကိုရင်ဘဝရောက်သွားတယ်လူဘဝတဲ့မြတ်ပြီးမြင့်မသွားဘူးလားမြင့်သွားတယ်အဲ့ဒီကနေနောက်နေ့သိမ့်တက်ပြီးတော့သာသနာပေါ်မှာယဟန်ဝင်လိုက်တော့229တဲ့သိက္ခာပုဒ်ထမ်းတော့ဘဝပုံမြင့်မသွားဘူးလားဘဝတွေမြင့်မြင့်ပြီးမြတ်မြတ်သွားတာစိန်ပရဲ့ကြီးနဲ့လားကားကြီးနဲ့လားတိုက်ကြီးနဲ့လားသီလနဲ့လားယရနာကဘယ်ယရနာလဲခရတရားသံဃာယရနာသီလဟုတ်ပြီလားအဲ့ဒါဘွယ်တူးဂုံလူကြီးစိန်ပရဲ့ကြီးရွှေဆွဲကြိုးကြီးကသိက္ခာတင်လိုက်တာလားဘဝမြင့်လိုက်တာလားသီလနဲ့တရဏဂုံကတင်တာလားအေးအဲ့ဒါကိုဒကာဓမ္မတွေသိချာနာတယ်အဲ့တော့မှယ
ယဟန်ဘဝဆိုတော့ပို့ပြီးတော့သီလတွေမြင့်တော့ပို့ပြီးဘဝမြင့်မသွားဘူးလားနောက်တော့အဲ့ဒီပုဂ္ဂိုလ်ကဒေါလဘဝပြီးတော့အချိန်တန်တော့လူပြန်ထွက်မယ်ဆိုတော့ဘာလုပ်ရလဲတရားဓမ္မတွေဘာလုပ်ရလဲသိက္ခာချပြလေရဘာဖြစ်လို့လဲလူဘဝမှာ229သိက္ခာဘုတ်ရှိလားအဲ့တော့သိက္ခာဘုတ်တွေကမြင့်နေတော့လူဘဝနှိမ့်ကြခြင်းတော့ဘာလုပ်ပြရလဲသိက္ခာချပြလေရသိက္ခာချလိုက်တော့သိက္ခာကြမသွားဘူးလားသိက္ခာကြတာကောင်းလားအေးမကောင်းမှန်းတာအဲ့ဒီကနေပြီးတော့10ပါးပဲကြံတော့တယ်တဲ့ယဟန်ဘဝက229တဲ့219တော့10ပါးကြံတော့ယဟန်ဘဝကနေလျှောကြပြီးနှိမ့်ကြပြီးဘယ်ဘဝရောက်သွားလဲသာမဏေဘဝရောက်သွားတယ်သာမဏေဘဝကလူထွက်တော့မယ်ဆိုတော့နောက်ထပ်ဘယ်နှပါးနှုတ်ရ5ပါးနှုတ်တော့10ပါးတွေက5ပါးနှုတ်တော့ဘယ်နှပါးကြံလဲ5ပါးကြံတော့ဘယ်ဘဝရောက်သွားလဲလူဘဝမှာသီလမရှိဘူးဆိုတော့5ပါးထနှုတ်လိုက်ဘယ်ဘဝရောက်သွားပြီကိုယ့်အကိုအတွက်ပေါ့ဘယ်ဘဝရောက်လဲကိုယ့်အကိုမေးကိုယ့်အကိုရာဖြေတော့ဟုတ်ပြီနော်အဲ့လိုဆိုရင်မြင့်တယ်မြတ်တယ်ဆိုတဲ့ဟာကဘာကိုသတ်မှတ်မှာလဲသတိလာနဲ့တရဏဂုံပတ်စံမရှိတာပါလားနေကြမရှိတာပါလားဟောလုပ်ငန်းကြီးတွေစက်ရုံကြီးတွေကုန်ကားကြီးတွေစိန်ပရကြီးတွေမရှိတာပါလားမပါဘူးသိက္ခာရှိတာမိတယ်ဓမ္မအဲ့ဒါမပါဘူးစိန်ပရကြီးတွေနဲ့ကုန်ကားကြီးတွေစက်ရုံကြီးတွေတိုက်ကြီးတွေနဲ့မနေနိုင်နေပါသည်တရဏဂုံ3ပါးနဲ့5ပါးသီလလို့ရင်သိက္ခာမရှိဘူးလားအဲ့ဒါနဲ့တတ်မှာဟုတ်ပြီနော်အဲ့ဒါကဘဝတိုင်းမှာယူလို့ရရဲ့လားဩအခုလိုလူပြစ်တဲ့အချိန်ဟုတ်ပြီလားသာသနာပွင့်တဲ့အချိန်အဲ့ဒီမှာသီလကုသိုလ်ကံကိုများများစိုက်ပြိုးပါဟုတ်ပြီလားဦးသိန်းအမေတော့စိုက်တော့စိုက်သွားတယ်ဒါပေမဲ့သီလကုသိုလ်ကံကရောက်တာဘဝအသက်တန်းရှိတော့နဂါဘဝရောက်မရှိတဲ့ပုဂ္ဂိုလ်ရှာကျွေးတယ်နော်အဲ့တော့လှူတယ်တန်းတယ်လုပ်တဲ့အတွက်ကြောင့်သေတော့ဘောဂဝရီနဂါဆိုတော့ရွှေစင်းရှိတယ်တလိ္ဆံဖြစ်တဲ့အတွက်ကအသက်ရှိတာကသီလကုသိုလ်ကံလှူဒန်းမှုတာကဒါနကုသိုလ်ကံဆိုတော့တလိ္ဆံဘဝမှာသွားပြီးတော့အကျိုးပေးတယ်သို့တော်လည်းဘာကြံသွားလဲဘာဝနာဒါနသီလဘာဝနာ3ပြတော့ကုသိုလ်ကံဟောပြီနော်ပုံညာဝိသင်္ခါရကုသလစေတနာဒါနမယသီလမယဘာဝနာမယဆိုဒါနသီလဘာဝနာဆိုတာကုသိုလ်ကံဆိုတာဘာကိုပြောတာလဲဒါနရဲ့သီလရဲ့ဘာဝနာရဲ့မှတ်ရနော်ဘွယ်လူကြီးတွေဂုံလူကြီးတွေကုမ္ပဏီကြီးတွေဘရက်ကြီးတွေစေနကကြီးတွေပါလားမှတ်ထားနော်ဒါနရဲ့သီလရဲ့ဘာဝနာရဲ့အဲ့ဒီဒါနသီလဘာဝနာကလည်းဘုံတိုင်းဘဝတိုင်းမှာရပါမလားဒါကိုလေတို့တရားဓမ္မတွေအဲ့ဒီအခွင့်အရေးကြုံကိုက်မှလည်းမမေ့နဲ့ဟုတ်ပြီနော်အဲ့ဒီတရားဓမ္မတွေနေတိုင်းဘာလို့ရမလဲတရဏဂုံနဲ့သီလစောက်တရားမှတ်ထားနော်နောက်တစ်ခါဒါနတဲ့ရှင်သာရိပုတ္တရာကြီးသုံးငံထွက်ကဇီရုံကျောင်းကနေပြီးတော့သာဝိတိပြည်ကိုသုံးငံကြွတဲ့အခါမှာလမ်းမှာတောဇက်ကလေးတွေရှိတယ်တောတွေရှိတယ်တောနဲ့ကြီးမဟုတ်တောပါလေးတွေပေါ့ခြုံမုတ်တောလေးတွေအဲ့ဒီမှာပိဋ္ဌာမတယောက်ကမှန်လားပါဗျာဘုရားတပည့်တော်မှာအကယ်တော်မူပါဗျာအသင်ဘယ်သူလဲဆိုဘုရားတပည့်တော်ပိဋ္ဌာမျိုးပါဗျာတဲ့အရှင်ဘုရားရဲ့9ဘဝလောက်ကအမိတော်ခဲ့ပါတယ်ဘုရားတပည့်တော်မှာတော့ဒီမှာစားကြလည်းမရှိဝတ်စရာလည်းမရှိနေစရာလည်းမရှိဒုက္ခရောက်နေတာကြာလာပြီတဲ့အရှင်ဘုရားတပည့်တော်ကိုကယ်တော်မူပါဗျာအဲ့တော့တရားဓမ္မတွေစဉ်းစားပိဋ္ဌာဘဝရောက်သွားတော့အဲ့ဒီလွန်ခဲ့တဲ့9ဘဝနေပြီးတော့ဒါနကုသကံသီလကုသကံပြုခွင့်မကြုံသာသနာမရှိပုံညာခိတ္တဆိုတဲ့လေယာမြေကောင်းမရှိတော့ဆုံးရှုံးမသွားဘူးလားဆုံးရှုံးသွားတော့ဘယ်ဘဝရောက်သွားလဲပိဋ္ဌာဘဝရောက်သွားတယ်မှတ်ထားနော်မမေ့နဲ့နော်အဲ့တော့တခုကံကောင်းတာကသူ့ရဲ့သားတော်ခဲ့တဲ့ရှင်သာရိပုတ္တရာကသာသနာနဲ့ကြုံပြီးယဟန္တာဖြစ်သွားတာသူ့အတွက်အခွင့်အရေးတစ်ခုပဲဟုတ်ပြီလားသူ့အတွက်အခွင့်အရေးတစ်ခုပဲအဲ့တော့မှရှင်သာရိပုတ္တရာကဆင်ញင်တော့မှန်ကန်တော့ကဲအဲ့တော့နောက်နေ့ကြလို့ရှိရင်တော့ကောင်းမှုတွေပြုလုပ်ပေးမယ်ဆိုပြီးတော့ရှင်သာရိပုတ္တရာကကောသလမင်းကြီးကိုဒီအကြောင်းပြောတော့ကောသလမင်းကြီးကရှင်သာရိပုတ္တရာရဲ့ကိုယ်စားယာယီတဲကြောင်းလေးစတုဒီသာကြောင်းလေးဆောက်ပေးတယ်ဆောက်ပေးပြီးတော့သွမ်းရေချမ်းစီမီသင်္ကန်းအကုန်လုံးရှင်သာရိပုတ္တရာကို
လှူဒန်းပြီးတော့ရှင်သာရိပုတ္တရာကအဲ့ဒီမနဲ့ဆုံးခံကြွလာတဲ့တန်ဃာတွေ့ရတန်ဃာကိုအရှင်ဘုရားဒီစရိသာအကြောင်းကိုကြွပါဗျာဆိုပြီးတော့လျှောက်တော့ရှင်သာရိပုတ္တရာလျှောက်တော့အဲ့ဒီတန်ဃာတွေကအကြောင်းကိုကြွတပည့်တော်ဒီအကြောင်းကိုအရှင်ဘုရားကိုလှူဒန်းပါတယ်ဤလှူဒန်းတဲ့ကုသိုလ်ကောင်းမှုကြောင့်လွန်ခဲ့တဲ့၅ဘဝကအမိတော်ခဲ့တဲ့ပိဋ္ဌာမသည်ဤကောင်းမှုပြည့်ပြည့်ဝဝရပါစေသတည်းဆိုပြီးတော့အမြတ်တမ်းပေးပြီးလှူဒန်းလိုက်အဲ့လိုလှူဒန်းလိုက်တဲ့တပြိုင်နက်ခုနပိဋ္ဌာမကြီးကနတ်ဗိမာန်ကြီးပေါက်သွားတယ်နော်နတ်ဗိမာန်ကြီးပေါက်သွားတယ်နောက်တစ်ခါသင်္ကန်းလှူတယ်ဤသင်္ကန်းလှူရတဲ့အတွက်ကြောင့်လွန်ခဲ့တဲ့၅ဘဝကအမိတော်ခဲ့တဲ့ပိဋ္ဌာမသည်ဤကောင်းမှုရပါစေသတည်းဆိုလှူလိုက်တာနတ်ဝတ္တနာရပါအဲ့လိုနဲ့ဆွမ်းတို့ရေချမ်းတို့ပန်းတို့လှူဒန်းလိုက်တာအကုန်လုံးနတ်စည်းစိမ်တမျှနတ်စည်းစိမ်ကြီးခံစားသွားရတယ်ဒကာဓမ္မတွေအဲ့ဒါဘာဖြစ်လို့လဲသာသနာနဲ့ကြုံတဲ့အချိန်မှာဟုတ်ပြီလားသာသနာမရှိခဲ့လို့ရှိရင်ရှင်သာရိပုတ္တရာလိုရဟန္တာဖြစ်တဲ့ပုဂ္ဂိုလ်ရှိပါမလားအခုလိုလှူဒန်းခံရမဲ့မြတ်တဲ့အလှူခံပုဂ္ဂိုလ်တွေတန်ဃာတွေရောရှိပါမလားအခုဒုဒကာဓမ္မတွေအခုလှူပြီးတဲ့အဲ့ဒါဥမောက်ကိုဒေါ်တို့မိသားစုမိဘနှစ်ပါးအကြောင်းခံပြီးတော့အခုကိုဇော်ဝင်းမြင့်တို့မခင်သန္တာထွန်းတို့ကိုပြည်ပြုအောင်တို့မအိခိုင်စိုးတို့သားရှင်ပြုအလူကြီးလောက်တာရှင်ပြုတာတခုတည်းမဟုတ်ဘူးအလူကြီးလောက်တယ်လှူတာကလည်းသူ့ရဲ့လှူနိုင်သမျှထဲမှာအမြတ်ဆုံးအမြင့်ဆုံးဖြစ်အောင်ဓမ္မပူဇာအဘိဓမ္မာဝေကြီးနဲ့ကြွရောက်လာတဲ့ပြည်သားတွေကိုလည်းတတ္တသတ္တနေကြအောင်တန်ဃာတွေကိုလည်းဓမ္မပူဇာတွေလည်းဟာလားလှူဒန်းတယ်ရေချမ်းလည်းလူဒန်းတယ်ပန်းလည်းလူဒန်းတယ်သင်္ကန်းလည်းလူဒန်းတယ်နဝကာမတွေလည်းလူဒန်းတယ်အပရိသတ်တွေကိုလည်းအဲ့ဒါအယုတ်လမြတ်မကြီးလူဒန်းတယ်ပင့်သံဃာတွေကိုလည်းအလူဘွယ်ကြီးနေ့မှာလူဒန်းအောင်မယ်တရားတွေနာအောင်မယ်ဆိုတော့စုံစုံစည်းစည်းအကုန်ပါမသွားဘူးလားအဲ့ဒါဘာလို့လဲဆိုအချိန်ရှိကဟာလားရင်းနှီးစိုက်ကြတာစိုက်ပြီးအချိန်ရှိကစိုက်ပြိုးကြဆိုတော့စိုက်ပြိုးလိုက်ဆိုတော့အခုဒါနကုသိုလ်ကံစိုက်ပြိုးတာသူတို့အချိန်အခါကိုနားလေတယ်အခွင့်အရေးကိုလည်းသိတယ်အဲ့တော့စိုက်ပြိုးသေးတာတွေသူတို့မစိုက်ပြိုးကြဘူးလားစိုက်ပြိုးတာစိုက်ပြိုးတယ်ဆိုတော့ဥပမာခင်ဗျားတို့ဒီမှာအကုန်သိတယ်ယာစိုက်တဲ့ပုဂ္ဂိုလ်ကယာခွက်တဲကိုပဲသွားပြီးတော့စိုက်တယ်ဆိုတာယာခွက်ကြီးကိုကျွေးတာလားသူယူဖို့လုပ်တာလားစဉ်းစားမယ်နော်ယာခွက်ကြီးကထဲထိုးထဲလဲထိုးပြီးတော့အဲ့ဒီပဲစည်းတွေချတဲ့အခါကျတော့ချလိုက်တဲ့ပဲစည်းမူရင်းတိုင်းပြန်ရရဲ့လားမရဘူးစားလိုက်တဲ့ပဲစည်းကပျောက်သွားပြီးတော့အပင်ဖြစ်ပြီးတော့အသီးတွေပေါ်မလာဘူးလားအဲ့ဒီအသီးတွေအများကြီးသီးလာအောင်ရာရှင်ကဖန်တီးတာလားမြေကြီးကဖန်တီးတာလားမြေကြီးကဖန်တီးလိုက်တာအကယ်၍အဲ့ဒီလိုပဲစိုက်တယ်ဆိုတာလေမြေကြီးရှိတိုင်းစိုက်ရင်တိုင်းစိုက်လို့ရပါမလားသူ့ယာဒီသူ့အချိန်သူ့အခါကြမှစိုက်ပြိုးရတာစိုက်ပြိုးရင်တိုင်းစိုက်ပြိုးလို့ရရဲ့လားမရဘူးအဲ့တော့အချိန်ခါကြလာပြီဟေ့ဒီအချိန်ကတော့ပဲစိုက်ရမယ်အချိန်ဆိုတာသူတို့မသိဘူးလားသိတဲ့အတွက်ကြောင့်ထွန်ရဲစိုက်ပြိုးပြီးတော့အချိန်တန်ကျတော့တီးပွင့်လာတဲ့အခါကျတော့မြေကြီးကအသီးတွေယူသွားလားစိုက်ပြိုးတဲ့လယ်သမားကယူသွားလားစိုက်ပြိုးတဲ့ယာသမားကဒါယာသမားယာခွက်ထဲမှာမျိုးစေ့ချတာယာခွက်တဲ့ချတာလားယာသမားအတွက်ချတာအခုလဲဒီလိုပဲဦးစင်းတို့ကပုံညခိတ္တံဆိုတာလေယာမြေကောင်းကြီးဟုတ်ပြီလားသာသနာတန်ဃာဆိုတာဘာကိုပြောတာလဲလေယာမြေကောင်းကြီးကိုပြောတာလေယာမြေကောင်းတဲ့လေယာမြေကောင်းကိုပြောတာမှတ်မိပြီလားအဲ့ဒါကိုလည်းမမေ့နဲ့နော်လေယာမြေကောင်းကြီးတွေရှိတဲ့နေရာမှာတို့အခုမြင်းညံမြို့မှာလေယာမြေကောင်းဆိုတဲ့တန်ဃာတော်တွေမရှိဘူးလားဩခင်ဗျားတို့ရှိမှကြွားသွားနေတဲ့တန်ဃာတော်တွေကိုရင်လေးတွေအဖြစ်ကိုရင်လေးတွေတန်ဃာတွေလို့မတွက်လိုက်ရင်အဲ့ဒါမိမိတို့ရဲ့ကောင်းမှုစိုက်ပျိုးရာမြေကောင်းနေပါလားလို့မျက်လုံးနဲ့မမြင်ဘူးလားဉာဏ်နဲ့ရောမသိဘူးလားအဲ့ဒီအချိန်အဲ့ဒီအခါအဲ့ဒီအခွင့်အရေးကြုံတဲ့အခါမှာဆုံးလုံးကြဟုတ်ပြီလားအဲ့ဒါအခွင့်အရေးကိုနားလည်တဲ့ပုဂ္ဂိုလ်အချိန်ခါကိုနားလည်တဲ့ပုဂ္ဂိုလ်အဲ့ဒီလိုလှူတဲ့ပုဂ္ဂိုလ်သည်သူ့ရဲ့ကုသိုလ်ကံလှူမှုစိုက်ပျိုးလိုက်တာတန်ဃာတော်တွေမှာစိုက်ပျိုးတယ်လှူဒန်းလိုက်တော့တန်ဃာတော်တွေစားလိုက်တာကဘုရုအတွက်စားလိုက်တာလေလှူတဲ့ပုဂ္ဂိုလ်အတွက်စားတာမျိုးချလိုက်တဲ့မျိုးစေ့သည်ယာခွက်ထဲရောက်တော့ယာခွက်ကအပင်ဖြစ်အသီးဖြစ်အောင်မပြောင်းမေးဘူးလားအခုလဲတန်ဃာတော်တွေကလှူဒန်းတဲ့ပုဂ္ဂိုလ်တွေကိုနောင်ဘဝတွေအကျိုးပေးတန်အောင်လို့
စားလိုက်တာအလူခံလိုက်တာကျောင်းသင်္ကန်းဆွမ်းစီပစ္စည်းလေးပါအလူခံလိုက်တာဘု து အတွက်လဲလှူဒန်းတဲ့ပုဂ္ဂိုလ်တွေဘဝတိုင်းမှာရပါမလားအဲ့ဒီအခုရေးကြုံနေတာကိုတရားဓမ္မတွေအခုမကြုံနေဘူးလားအဲ့ဒီအခုရေးကြုံခိုင်းမှာမိမိတို့ဒါနကုသိုလ်ကံကိုများတာနေတာဗราဏမဟုတ်ဘူးစိုက်ပြကြပါဟုတ်ပြီလားနတ်ပြည်မှာစိုက်ပြလို့ရလားယမပြည်မှာရောရပါမလားမရဘူးအဲ့ဒါအခုရေးကိုနားလည်ကြဟုတ်ပြီနော်ဦးဇင်းတရားဝဲတစ်ပွဲကြွတော့တရားအောင်လို့မဟောခင်တဲမဲ့အိမ်မှာနားမဲ့အိမ်မှာနားနေလို့နှစ်အိမ်သုံးအိမ်ကျော်လောက်မှာအဲ့ဒီအိမ်မှာဒကမတယောက်ဝင်ပူးတယ်သူတို့ပူးနေတာကတရားဟောမဲ့ဆရာတော်ကြီးပူဝေးပါတရားဟောမဲ့ဆရာတော်ကြီးပူဝေးပါဆိုအတင်းဝင်ပူးတော့သူတို့ခမများလဲပို့ရခဲ့မပို့ရခဲ့ပေါ့အဲ့ဒါနဲ့နောက်တော့ဦးစင်းကိုလာပြီးကြိုလျှောက်တဲ့ဆရာတော်ဒီလူလီเจ้าပဲဝင်ပူးပြီးပြောနေတယ်သူတို့အရင်သေသွားတဲ့အမေကဝင်ပူးပြီးတော့ဆရာတော်ကြီးပူဝေးပါလို့အတင်းငိုးယူပြီးတောင်းပန်နေတယ်ဗျာတဲ့ဆရာတော်ခွင့်လွတ်မယ်ဆိုရင်တပြည့်တို့ခေါ်ခဲ့မယ်ကဲတခါကြီးတို့ခေါ်ခဲ့ပူးပြီးတော့မလာနဲ့ခမရတို့ပူးတဲ့ပုဂ္ဂိုလ်လာခဲ့ဦးစင်းအဲ့လိုပြောခဲ့ဒီမှာလည်းပြိတ္တကရှိတယ်အဲ့တော့တရားနဲ့မိသားစုကိုခမရတို့အမေပူးတာခမရတို့သိလားဆိုသိပါတယ်ဗျာတဲ့အေးအဲ့လိုခမရတို့အမေသိတော့ဘာပြောလဲလို့မေးတော့ဆရာတော်နဲ့ဂျုံလုံးသင်္ကန်းလူပေးပါနော်ဝတ္ထုတွေလူပေးပါအတေးတောင်းခံတယ်အဲ့မှာသင်္ကန်းလည်းသွားဝယ်တယ်ညာကြီးအဲ့တော့ငါလူဘဝတုန်းကလှူတာတန်းတာတွေကိုမေ့ပြီးတော့နေခဲ့တယ်တဲ့အခုတော့ငါမှဝတ်เสียမရှိဘူးတဲ့ကဲတရားဓမ္မတွေမျက်လုံးနဲ့မမြင်ရမင်းနဲ့ပူးတဲ့ဘုကဝင်ပူးပြောမနေဘူးလားပြောနေတာငါဒါနပြုရသင်္ကန်းလည်းမလူခဲ့ဘူးတဲ့အတွက်ကြောင့်ငါအခုဝတ်เสียမရှိဘူးတဲ့ဆွမ်းတော့နည်းနည်းပါးပါးလောင်းမှုတဲ့အတွက်ကြောင့်တခါကြလို့ရှိရင်တော့စားเสียထမင်းလုံးတစ်စီးတော့ရပါတယ်နော်များရလားတစ်စီးတော့ရလားကဲအဲ့ဒါဒါနနေခဲ့တော့မိမိပြုချိန်တန်တဲ့လူဖြစ်တုံးလူခွင့်ရေးကြုံတုံးမှာပြုသင့်ပြုတိုက်တဲ့အလုပ်စိုက်ပျိုးသင့်စိုက်ပျိုးလိုက်တာကိုမပြုတဲ့အတွက်ကြောင့်အဲ့ဒီရဲ့အားနေချက်ကသေပြီးဟိုဘက်ကျတော့သွားပြီးမပေါ်ဘူးလားပေါ်ပါတယ်ဗျာအဲ့ဒီပိဋ္ဌာဘဝဖြစ်မှလှူလို့ရသေးရဲ့လားအေးအဲ့ဒါကိုလည်းတရားဓမ္မတွေမမေ့ရအောင်ဟုတ်ပြီနော်နောက်မှနောင်တမရစီနဲ့အခုအဲ့ဒီဘုတ်ကိုနောင်တရမသွားဘူးလားအေးအဲ့ဒါနဲ့ဦးစင်းကသင်္ကန်းတို့နဝကာမတို့လှူဒန်းပြီးတော့သူတို့ကိုအမြတ်တမ်းပေးဝေလိုက်တာညကြတော့အိမ်မက်မဝတဲ့ဗျာတဲ့နောက်နေ့တရားဝဲ2ရက်ဟောတာဦးစင်းကတရားဝဲတပွဲ2ရက်ဟောတယ်ဟောပြီးအဲ့ဒီဓမ္မယုံဘယ်တော့မှမဟောတော့နောက်နေ့ကျတော့လျှောက်တယ်ညကအိမ်မက်မဝတဲ့ဗျာတဲ့သာဓု3ချိန်ခေါ်ပြီးတော့နတ်ဝတ္တန်းစာနေနဲ့အယောင်တွေထွက်ပြီးတော့နော်နှုတ်ဆက်ပြီးတော့ထွက်သွားပါပြီဒါသူတို့ပဲလျှောက်တာဦးစင်းတော့မသိဘူးဒါဖြစ်တဲ့တရားဓမ္မတွေအခုလူဘဝလူဖြစ်တာအခုလှူကျင်တိုင်းလှူလို့မရဘူးလားသီလစောင့်တည်တာကစောင့်တည်လို့မရဘူးလားအဲ့ဒါကိုမေ့နေမယ်ဆိုရင်ဆုံးရှုံးသွားလိမ့်မယ်မှန်ပြီနော်အဲ့ဒါကဒါနကုသိုလ်ကံအခုအလူရှင်မိသားစုတို့သည်တဲ့သူတို့ရဲ့မျိုးစိနဲ့တူတဲ့သားလေးတွေကိုတဲ့တန်သာရဝတ္တဒုက္ခတော့မောဇနထာယတန်သာရာဒီဟုသောဝဆင်းရဲပေါင်းမှမဲ့ညံဘုံညံဖြင့်လူချင်ပါသဖြင့်ဘုရားတပည့်တော်ရဲ့ယဉ်နှစ်တိကြသားယတနာလေးကိုသာသနာပေါင်းတို့တုံသွင်းခွင့်ပြုပါဗျာဂါဓမ္မတွေသူတို့ဘာပြီးလိုချင်လို့စိုက်တာလဲတန်သာရာဆင်းရဲဒုက္ခမှလွတ်ချင်လို့သူတို့ရဲ့သားလေးတွေကိုမျိုးစေ့လေးတွေကိုဦးဇင်းတို့သာသနာမှာလေယာမြေကောင်းကြီးမှာလာစိုက်မပြိုးဘူးလားသူတို့လိုချင်တာပဲစိုက်တဲ့လူကပဲရမှာပေါ့နှမ်းစိုက်တဲ့လူကနှမ်းရအခုသူတို့လိုချင်လို့စိုက်တာကတန္တရာဝတ္တဒုက္ခတန္တရာဝဆင်းရဲဒုက္ခမှလွတ်ချင်လို့လာစိုက်တော့သူတို့ဘာရတန္တရာဝဆင်းရဲလွတ်တဲ့နိဗ္ဗာန်ကိုမျက်မှောက်မပြုရဘူးလားအဲ့တော့သူတို့လှူတာဘာယူချင်လို့လှူတာပါလေနိဗ္ဗာန်လိုချင်လို့နတ်ဘဝမှာရသလားယမပြည်မှာရသလားအေးအဲ့ဒါအချိန်ရှိခိုက်စိုက်ပြိုးလိုက်လို့ပြောတာသူတို့တွေအချိန်ကိုနားလေတယ်သူတော်ကောင်းနဲ့ပေါင်းတော့သိတယ်အဲ့တော့မိမိတို့ဒီအချိန်အဖြစ်တန္တရာမှာလွတ်ဖို့အတွက်ယဉ်ဤစိုက်ပြိုးခွင့်ရတဲ့အချိန်လူဖြစ်တဲ့အချိန်သာသနာနဲ့ဂျုံတဲ့အချိန်အဲ့ဒီရဲ့ကောင်းကျိုးအခါကိုသိတဲ့အတွက်ကြောင့်ယဉ်နေသိကြသားယရနာလေးကို
သာသနာပေါင်းတို့တာမဏိဖြစ်သာသနာအမွေယူသွားတယ်ဆိုတာလောကမှာပြောကြတယ်ရှင်ပြုတယ်ဆိုတာသာသနာအမွေယူတယ်သာသနာအမွေယူတယ်မပြောဘူးလားလှူတယ်ဆိုတာဘာလို့ဖို့ယူတာလဲယူဖို့လှူတာလှူတယ်ဆိုတာဘာဖြစ်လို့လဲခုနယာသမားစိုက်တယ်ဆိုတာယာအတွက်လားသူယူဖို့လားသူတစည်းစိုက်ပြီးတော့များများပွားခြင်းလို့ယာတဲ့စိုက်တာဟုတ်ပြီလားအခုလဲသူတို့လှူတယ်ဆိုတာယူဖို့ဘာတွေယူမှလဲလို့မေးရင်မဲ့ညာဘုံညာကိုယူမှာတဲ့ဟောအဲ့လိုသူတို့ယဉ်တည်သည့်ကြသားယတနာတွေကိုသာသနာပေါင်းတို့လှူတယ်ဆိုတာအယတကားနဲ့ပြောရင်တော့ရှင်းပြတာပေါ့တတိယပြပြောမယ်ဆိုသာသနာအမွေကြီးယူခြင်းတာယူခြင်းလို့လှူတာလှူတယ်ဆိုတာဘာဖြစ်လို့လဲလှူပါလို့ပြောတာဘာကိုပြောတာပါလဲယူပါလို့ပြောတာလှူမယ်ဆိုတာကလည်းဘတို့အတွက်လဲကိုယ့်အတွက်အဲ့ဒါနောင်တမရစီနဲ့အခွင့်အရေးတွေမဆုံးရှုံးစီနဲ့ဟုတ်ပြီလားအေးအဲ့ဒါကြောင့်မလို့ရှင်ပြုတယ်ဆိုတာဦးဇင်းကမြတ်စွာဘုရားရဲ့ဒေသနာအရဘုရားရှင်အဇိတမင်းသားဆိုတာအဇာတတရဲ့သားအဇိတမင်းသားသာသနာပေါင်းရောက်တော့နောက်ဆုံးဘဝအငယ်ဆုံးသိက္ခာအငယ်ဆုံးယဟန်ဖြစ်တယ်မကြာမီဝိုင်းမြတ်စွာဘုရားယဟန်900နဲ့ရာဇဂိုကိုကြွရာဇဂိုရောက်တော့ဂေါရမီထေရီကမိဖုရားကြီးကနေပြီးတော့အဋိဋ္ဌာန်နဲ့ရွှေသင်္ကန်းရက်ပြီးတော့နှစ်စုံလူတော့တစုံကိုဘုရားကတော့တစုံကိုတန်ခါကဆိုပြီးကတာရှင်သာရိပုတ္တရာကိုကတာမယူလူမခံဘူးနောက်တော့ရှင်မောကလံကိုလှူတယ်မြတ်တဲ့အက္ခသာဝကရှင်သာရိပုတ္တရာလက်ရရန်အလူမခံတော့လက်ဝဲရန်လည်းအလူမခံရဘူးတတ္တယပုဂ္ဂိုလ်ကရှင်မာကသဖနော်ရှင်မာကသဖလည်းအက္ခသာဝကနှစ်ပါးကအလူမခံတော့မဟာသာဝကပဲအလူမခံရဘူးအဲ့ဒီလိုနဲ့နောက်ဆုံးတပါးချင်းနောက်ဆုံးပြီးလှူလိုက်တာဘယ်ပုဂ္ဂိုလ်မှအလူမခံနိုင်ဘူးနောက်ဆုံးဖြစ်တဲ့ဝါငယ်ဆုံးဖြစ်တဲ့အဇိတမထေရကအလူခံတယ်အဲ့လိုအလူခံတဲ့အခါမှာကျန်တဲ့ပုရုဇဉ်ယန္တိကဒီအဇိတဟာအလူခံရဲတယ်တော်တော်လောဘကြီးတယ်ပေါ့အဲ့လိုပြောတော့သံဃာတွေပြောတော့မြတ်စွာဘုရားဘာတွေပြောနေကြတာလဲတဲ့အဇိတမထေရအလူခံတော်တော်ရဲတဲ့အကြောင်းသံဃာတွေမှာတိတုပြောနေကြတယ်ဗျာတဲ့အဲ့တော့မှမြတ်စွာဘုရားကအဇိတမထေရအညတရယဟန်မဟုတ်ဘူးတဲ့ဒီဗဒ္ဒကဘာမှာနောက်ဆုံးပွင့်မဲ့ဘုရားလောင်းအဲ့ဒီလိုဟောတော့ရှင်သာရိပုတ္တရာကအမေကဘယ်လိုလဲအဖေကဘယ်လိုလဲဘယ်ချိန်ပွင့်မှာလဲအဲ့ဒီလိုနဲ့မေကုန်းတွေထုတ်တော့ပြတ်သားပြန်ကြီးနဲ့တောထွက်မယ်တဲ့ငါမြတ်စွာဘုရားတောထွက်တော့မောင်ဆန်တယောက်တည်းပါတယ်ခိုးကြောင်ကိုပဲထွက်ရဒီကိကသာသနာ့ဘောင်ကိုတက်တော့မယ်ဆိုရင်ချောင်းချောင်းတက်လို့မရဘူးပြဿနာတက်ပြီးမှထွက်ရလွယ်လွယ်နဲ့ရပါမလားအခုနေတက္ကမတယောက်ကနောင်တရပြီးတော့အတိမဲ့ထွက်တော့ဆိုယောက်ျားပြဿနာမရှာဘူးလားဒီခေတ်ပေါ့ဟုတ်ပြီလားဘာလို့ဖယားကိုလည်းပြဿနာတက်တာဟုတ်အဲ့တော့မှပြဿနာပြန်ကြီးနဲ့လိုက်လို့တဲ့ပုဂ္ဂိုလ်လိုက်နိုင်တယ်လိုက်ကျင်တော့လိုက်နိုင်တယ်အဲ့လိုနဲ့တောထွက်တဲ့အခါမှာမိဂရောင်တောင်းမှာ6ရက်တရားအားထုတ်တာဖယားဖြစ်ပြီးတော့ဒုက္ခရစရိယ6ရက်ကျင့်ပြီးတော့ဖယားပြီးတော့ဓမ္မစကြာဒေသနာတရားဟောတဲ့အခါမှာလူကဂရေတသိန်းနဂဂရေသိန်းကျွတ်တန်းဝင်မယ်အဲ့တော့ရှင်သာရိပုတ္တရာကဘလို့ပုဂ္ဂိုလ်မျိုးတွေကျွတ်တန်းဝင်มาလဲဗျာတဲ့ငါဖယားဂေါရမသာသနာရဲ့အခုသာသနာမှာမိမိရင်၌ဖြစ်သောသားကိုဖြစ်စေအခြားသူတစ်ပါး၏သားကိုဖြစ်စေသာသနာပေါင်းတို့သွတ်သွင်းချီးမြှင့်တဲ့ပုဂ္ဂိုလ်ဟောအရိမတိယဖယားဘုန်းလို့ဓမ္မစကြာဒေသနာတရားနာခွင့်ရတဲ့ပုဂ္ဂိုလ်တွေရဲ့ဘယ်လိုပုဂ္ဂိုလ်မျိုးတွေနာခွင့်ကြုံပါလဲဆိုတဲ့စီရင်ကောက်လိုက်တဲ့အခါမှာအခုလူမဲ့ပုဂ္ဂိုလ်တွေပါမသွားဘူးလားလောကမှာလဲဝန်ထမ်းခန့်မယ်ဘွဲဘယ်လောက်ရှိရမယ်လုပ်ငန်းဘယ်လောက်ရှိရမယ်အသက်ဘယ်လောက်ရှိရမယ်ဆိုတာကန့်သတ်ချက်တွေမပါဘူးလားအခုလဲလူကျင်တိုင်းလူလို့မရဘူးလူဖြစ်ကျင်တိုင်းဖြစ်လို့မရဘူးသရာရှိမှငွေဆိုတဲ့အင်အားတွေရှိမှတန်ခါရှိမှသာသနာရှိမှဒီခွင့်ရတာဟုတ်ပြီလားအဲ့ဒါအချိန်ခါပဲအဲ့ဒီအချိန်ရှိကြိုက်မှာအခုလို့သူတို့လှူတယ်ဆိုတာအရင်ကြီးစိုက်တာမဟုတ်ဘူးလားအေးအဲ့လိုနားလဲရအဲ့တော့မှဥပုသ်သင်ဆောက်တဲ့ပုဂ္ဂိုလ်ဆွမ်းလောင်းတဲ့ပုဂ္ဂိုလ်ဇေယျတဆောင်ပူကြောင်းအဟောင်းပြင်းတဲ့ပုဂ္ဂိုလ်အသိတိဆောက်တဲ့ပုဂ္ဂိုလ်တွေတရားနာတဲ့ပုဂ္ဂိုလ်တွေတရားအားထုတ်တဲ့ပုဂ္ဂိုလ်တွေအဲ့ဒီပုဂ္ဂိုလ်တွေပါမယ်ဆိုတော့အခုရွှေပြည်စိုးဓမ္မယုံနေရာပုဂ္ဂိုလ်တွေရောမပါဘူးလားအဲ့ဒါတရားနာတယ်ဆိုတာရှုံးသလားမြတ်သလားအေးဘယ်ဘုန်းကြီးပဲဟောနာရာနာဟောပြီနော်
တန်ဃာတော်ကလည်းတရားဟောတယ်ဆိုတာပရိသတ်ရှိမှဟောအားရှိတာဥမာဥစဉ်အခုဒီလိုလာတယ်ဆိုတာလွယ်လွယ်နဲ့လာလို့ရပါမလားခင်ဗျားတို့ကဟိုနားနဲ့ဒီနားလာတာကျွတ်တို့ဆိုလို့ရှိရင်လေမြန်နဲ့လာရတယ်ကားနဲ့လာကြည့်ရတယ်ဒီမလာခင်ညလည်းသွားဟောတော့ပန်းနေနောက်နေ့4နာရီထားရတယ်6နာရီလင်းစီးရတယ်ချောင်းသလားဗျာတန်ဃာတော်ကပင်ပင်ပန်းပန်းခက်ခက်ခဲခဲတဘောပြီးတပွဲနှွဲလာတာနော်ဂါရမတွေကတဘာဟောမှတဘာလာတာဥစဉ်တို့ကပိုးတွေဆက်လာတော့ပန်းမလာဘူးလားပန်းလာတယ်ဟုတ်ပြီလားအဲ့တော့ကိုကဘယ်ဘုန်းကြီးမနာခြင်းဘူးဘယ်ဘုန်းကြီးနာခြင်းနဲ့မတွက်ပါနဲ့ဟုတ်ပြီလားကိုရက်ကိုရွာကိုလာပြီးအလူခန္ဓာမဟုတ်ဘူးမိမိတို့မသိသေးတာတွေမတတ်သေးတာတွေလာပြီးသင်မပေးဘူးလားသင်ပြီးတော့ကောင်းကျိုးတရားတွေမရဘူးလားအေးအပိမန်းကံပြီးပေးတဲ့ပုံကိုယ်တွေကိုပေးအားရှိအောင်လို့နာကြမှတ်ပြီလားရင်းကြံမျိုးကတရားပွဲမှာလူနေတဲ့ဆိုဘယ်မျိုးသိက္ခာကြတယ်လဲအေးအဲ့ဒါလေးကိုလည်းယောဂီတို့ပညာလေးယူထားဟုတ်ပြီနော်အခုဦးဇင်းဟောတော့ယောဂီတို့ဘုသူဒ္ဓတွေရသတိတောင်ဝင်ကားတွေမရဘူးလားအခွင့်အရေးတွေနားမလဲသွားဘူးလားနားလဲသွားပြီအဲ့လိုဆိုရင်တရားနာတဲ့ပုဂ္ဂိုလ်တွေလည်းအခွင့်အရေးရပြီအခွင့်အရေးယူတယ်ဆိုတာတရားနဲ့ဆိုတာအခွင့်အရေးကြုံခိုက်မှာတရားနာတဲ့ကောင်းမှုတွေကိုစိုက်ပျိုးတာပါမမိပြီလားအခုလှူတဲ့ပုဂ္ဂိုလ်ကလည်းအခွင့်အရေးကြုံခိုက်မှာဒါနကုသိုလ်ကံတွေစိုက်ပျိုးတဲ့ဂုဏသီလယူတော့သီလကုသိုလ်ကံမစိုက်ပျိုးဘူးလားနောက်ဘာကြံတယ်လဲဘာဝနာကြံတယ်မှတ်မိပြီလားအဲ့တော့ဘာဝနာဆိုတာသမထဘာဝနာဝိပဿနာဘာဝနာဆိုတာ2မျိုးရှိသမထဘာဝနာအခြေခံပြီးဝိပဿနာကျင့်တာလည်းပါတယ်ဝိပဿနာအခြေခံပြီးသမထလည်းပါတယ်အဲ့တော့ဘယ်လိုပဲပြောသမထပွားမယ်ဝိပဿနာဘာဝနာပွားပြီးတော့နော်ကျင့်ရမယ်အလုပ်ကိုယောဂီတို့လုပ်ဖို့မလိုဘူးလားဒါနလည်းပြုဖို့လိုတယ်သီလကတော့မဖြစ်မနေခါဝဲပစိုးကဲသို့ခြိထားရမယ်ဘာဝနာကြတော့သေးသေးကြီးမြဲအောင်လုပ်ရဒါနံဒါဒန္တုတတ္တာယဒါနံဒါနကိုတတ္တာယတရားတရားနဲ့လူကံကံရင်အကျိုးဒီအလိုဒီအကျိုးပေးမယ်ဒီလိုယီမှန်းပြီးလူရင်ဒီအကျိုးပေးမယ်လို့အဲ့ဒီလိုယုံကြည်ပြီးတော့လူတဲ့မှတ်မိပြီလားနဲတာများတာပါသလားအများတို့အိမ်ရှိဆုံးခံကြွလာတယ်လေယာမြေကောင်းလေးတွေကြွလာတယ်ဣဒံမေပုံညာနိဗ္ဗာန်တပစ္စယောဟောတုဆိုတော့ဇက်လေးတော့နိဗ္ဗာန်မရဘူးလားကိုကကြောင်းသွားပြီးစိုက်တာလားမြေယာကောင်းကအိမ်ရှိရောက်လာတာလားဘလောက်ဘုံကံကြီးမားသလဲအခုလဲယောဂီတို့တရားနာခြင်းတော့ယောဂီတို့ကလာလားဟောမဲ့ပုဂ္ဂိုလ်ကလာလားအဲ့ဒါခမည်းတော်ကဘုံကံကြီးလို့ကျွတ်တော်ကလာတာဟုတ်ပြီနော်အဲ့တော့တရားဓမ္မတွေခုနကတော့ဒါနကိုလေကံကံရဲ့အကျိုးကိုယုံကြည်ပြီးတော့မိမိကြုံရလှူနိုင်သလိုလှူပါဟုတ်ပြီလား9ယောက်ပေါင်းပြီးတော့ပဲသင်္ကန်းတစ်စုံရဟုတ်ပြီလားအဲ့တော့ကျောင်းဆောင်မယ်100 1000 1000နိုင်သလောက်လှူမပါဘူးလားကျောင်းကြီးတစ်ကျောင်းလုံးစောင့်နိုင်မှကျောင်းတကာမဟုတ်ပါဘူးဟုတ်ပြီနော်အဲ့တော့ကျောင်းသင်္ကန်းစွမ်းစေး4ပါးသောလှူဝယ်ပစ္စည်းကိုမိမိတို့နိုင်သလောက်ဤကောင်းမှုကြောင့်ဤအကျိုးပေးမယ်တန်ត្រာချမ်းသာမှာနိဗ္ဗာန်ချမ်းသာရာကြောင်းအထောက်ပံ့ပေးပါစီဆိုပြီးဆုတောင်းရင်တန်ត្រာချမ်းသာနိဗ္ဗာန်ချမ်းသာမရဘူးလားဩကိုအားရရတာလို့ချင်းအားရစိုက်လိုက်ပေါ့ဘုရုအတွက်လေကိုအတွက်အဲ့တော့သီလံရက္ခဏုတပ္ပရာသီလကြတော့ရက္ခဏုတပ္ပရာနေရောညရောခါဝဲပစိုးကဲ့သို့မြေအောင်ခြိထားရမယ်သီလကိုမြေအောင်စောင့်ရမယ်လို့မစိုက်ပြပါဘူးလားသီလမယူလို့ရပါမလားခုနသဘောပေါက်ပြီသီလမရှိလို့ရှိရင်၅ပါးသီလမရှိဘယ်ဘဝရောက်ရမလဲအေးတိရစ္ဆာန်ပိဋ္ဌာအတူတူပဲငရဲဟုတ်ပြီလားသီလပြက်တာနဲ့အပေ၄ပါးကြမှာပဲအပေ၄ပါးလာဆွဲမှာမဟုတ်ကိုချလို့ကိုကြကိုလွတ်ချင်ရင်ဘာလုပ်ရမလဲသီလဆောင်သိမှတ်ပြီနော်နောက်တစ်ခုကဘာဝနာဆိုတော့ဦးဇင်းတို့တရားပြတဲ့အခါမှာဘာတွေ့လာလဲဆိုတော့တခါကြီးတရားအားထုတ်ပါလားလို့ရောက်ရတတိပေးတဲ့အခါမှန်လားပါဗျာဖရာတပည့်တော့လေဖြတ်နေလို့မလာနိုင်ပါဘူးဗျာဘာဖြစ်နေလို့လဲတတိထားနော်အခုတရားနာတဲ့ပုဂ္ဂိုလ်တွေမှာတန်ဖိုးဖြတ်လို့မရတဲ့အခွင့်အရေးရှိတယ်အဲ့ဒါဘာလဲဆိုရင်ပါဇ
ခမရတို့အခုပါဇက်တွေပြောကြံပြောလို့မရဘူးလားအဲ့ဒါပေါ့တော့အခွင့်အရေးမဟုတ်ဘူးဟုတ်ပြီလားနာရောမကြောက်လားအဲ့ဒီနာကြားဖို့အခွင့်အရေးကလည်းပေါ့တော့မဟုတ်ဘူးခမရတို့ကယတနာတုံးကြီးနော်တန်ဖိုးဖြတ်လို့မရတဲ့ယတနာတုံးကြီးအဲ့ဒီယတနာကိုခမရတို့မသိတော့စိန်ပရကြီးမှနဂတ်ကြီးမှဟုတ်ပြီလားတာကြီးကားကြီးမှဘလို့ဝိစားထားမှရွှေတွေဘလို့လှုပ်ထားမှနဲ့အဲ့ဒီလိုရှောက်တွက်နေတာတကယ်တန်ဖိုးဖြတ်လို့မရတဲ့ယတနာကိုဦးဇင်းတို့နှိုင်းရှင်ကြလို့မျက်လုံးတွေအခုကြည့်မြင်လေပါဇက်တွေပြောရင်ရနားထောင်လို့ရတယ်လက်တွေလှုပ်လို့မရဘူးလားခြေထောက်တွေရောရှောက်လို့မရဘူးလားခြေထောက်တွေလည်းရှောက်လို့ရတယ်လက်တွေလည်းလှုပ်လို့ရတယ်မျက်လုံးတွေလည်းမြင်လို့ရတယ်နားလည်းထောင်လို့ရတယ်ပါဇက်ကလည်းပြောလို့ရတယ်အဲ့ဒါဟာလောကမှာတန်ဖိုးဖြတ်လို့မရတဲ့ယရနာဟာအဲ့ဒီယရနာပါပဲတနေ့ခမရတို့အကယ်အခုတရားပုဂ္ဂိုလ်တွေလာမဲ့နောက်နေ့80ဆိုတရားနာတဲ့ပုဂ္ဂိုလ်တွေရှိပါတော့မလားဘာဖြစ်ကုန်မှတ်ထားနော်အဲ့ဒါလည်းမမိနဲ့တရားဓမ္မတွေအခုဘာလဲဘာယုံကြည်ချက်ကြောင့်အခွင့်အရေးကြတယ်မှာတချို့သေနေကြတဲ့ပုဂ္ဂိုလ်တွေမပါဘူးလားပါတယ်ဘယ်ပုဂ္ဂိုလ်တော့ပဲသေမိတ်ချလိုက်ပြီဆိုတော့ခင်ဗျားတို့မသနာဘူးလားအဲ့ဒီပုဂ္ဂိုလ်တွေသေမိတ်ကြပြီဆိုတော့ခင်ဗျားတို့ရောသေမိတ်လို့လားအေးသူများသေမိတ်ကြတာသနာတာကိုရောသေမိတ်လို့လားမှတ်ထားငါသည်သေမိတ်ကြထားပြီးပြီတနေ့ကိုဘယ်နှကြိမ်ပြောရအမြဲတမ်းပြောပါဟုတ်ပြီလားမရဏမေဘဝိတ္တိမေငါသည်မရဏံတရားကြီးသည်ဘဝိတ္တိဖြစ်ရလိမ့်မယ်ငါသည်ရမှာငါသည်ရမှာငါသည်မသာလောင်းသေမိတ်ကြထားတယ်လို့ခဏခဏသတိပေးပါဟုတ်ပြီလားအဲ့တော့မှသေခြင်းတရားသည်အဲ့တော့သေလာတော့မယ်ဆိုတဲ့ပုဂ္ဂိုလ်သည်ယောဂီဒီမှာသေတဲ့ပုဂ္ဂိုလ်တွေမြင်မှုတယ်သေကံဤပုဂ္ဂိုလ်သည်သေကံဤလဲကြရောမသေကလေးမှာနည်းနည်းလေးကြွပေးပါအောင်လက်လေးတစ်ချောင်းမြောက်နိုင်ရဲ့လားအခုမြတ်တော့သွတ်နေတာပဲနော်ဟော့ပေါ့ဟော့လျှော့လာပါဟိဟော့လာဟုတ်ပါဇက်လဲသွတ်လက်လဲသွတ်ပေါ့အောက်ကပုဂ္ဂိုလ်လဲဟေးကားနဲ့မသွတ်နေဘူးလားအဲ့ဒီအော်တဲ့ကောင်တွေပြောမနေဘူးလားသူတို့အော်တာသူတို့ပြောတာတွေကသေကံဤကြရင်တပြိုးပြောင်းသွားလိမ့်အမလေးလောက်ကြပါအောင်အမလေးကဲကြပါအောင်အဲ့လိုအော်မှာဟုတ်ပြီလားအခုနေကတော့ဟိဟောပြောတာပေါ့ဟိပေါ်တာလည်းမသိပါဘူးဗျာသူတို့ပြောတာသူတို့သချင်းနဲ့ဘာလဲနားမတော့တော့ဘာတွေပြောနေမှလည်းမသိနော်ဘဲကြံတဲ့တော့တကကနဲ့သူလည်းဘာတွေပြောနေမှမသိသူတို့ကလည်းမသိဘူးပေါ့ဗျာအဲ့ဒီပါဇက်တွေကအခွင့်ရေးရမနေဘူးလားသေကံဤကြတော့ပါဇက်ဟနိုင်သေးလားဟောစဉ်းစားနော်ဦးဇင်းစီးုံနေလိုက်ခဲ့တယ်တချို့မှမဟနိုင်တော့အခုစင်းမကြခင်ရပဲဘန်ကောက်ရောက်ခဲ့ဘန်ကောက်ရောက်ခဲ့တော့ဆွမ်းသားပြင်ပြီးတော့အယုဒ္ဓယကိုသွားလဲပြီးပြန်လာတော့အဲ့တကမော်လမြိုင်သားယူရီးယားမနဲ့ညားနေတာသူကမြန်မာနိုင်ငံစီးုံကငွေပို့မဲ့ကိုယ်စလဲငွေရောက်လာရင်စီးလူနာတွေကိုလိုက်ပြီးငွေပို့ရလူနာတွေဒီတိုင်းမမြင်နေရဘူးလားအဲ့တော့တယ်လီဖုန်းအမြဲလို့ကတော့နားမှာကိစ္စဖြစ်တယ်မှတ်တာတယ်လီဖုန်းနားနဲ့ကပ်မပြောနဲ့စပီကာအောင်ပြီးတော့ပြောပါဇက်နဲ့တိုင်းပြောရင်ရတယ်နားကပ်ပြီးမပြောနဲ့ကိစ္စဖြစ်တယ်သူနားမှာကိစ္စဖြစ်တယ်ဦးဇင်းကမသိပါဘူးသူပိန်ပိန်လေးအောင်မိတာပေါ့ပြန်လဲလာအရှင်ပြတဲ့တပီတော့9မိနစ်နဲ့တရားကောင်းဟောပါဗျာကြီးစားဈေးစစ်တာသားနဲ့များနဲ့တစ်သက်လုံးနေတာကြတော့ဈေးမစစ်ဘူး9မိနစ်ညသလားမင်္ဂလာဆောင်နေကငါတို့9မိနစ်ပဲဆိုရှိသလားဘုန်းကြီးကြမှာဈေးစစ်တာကျွတ်တို့ကလည်းဈေးစစ်တယ်ဘုန်းကြီးငတုံးကြီးကိုဘာမှသုံးပြအဲ့တော့တရားကလည်းကောင်းကောင်းနာခြင်းနဲ့ဟောမဲ့ခြင်းကလည်း9မိနစ်တဲ့ကြည်စမ်းကျွတ်တွေသူတို့တောင်းညီတောင်းသူတို့တတ်မှတ်တဲ့အတိုင်းဒါလည်းဟောရတယ်တရားကလည်းညံ့လို့မရဘူးကောင်းအောင်မယ်ဖြစ်ပုံလူတွေကအကောင်းကြီးကြိုက်တာအဲ့တော့မှဦးဇင်းကတကားကြီးတို့သေတဲ့အခါမှာသေခြင်းစရဲ့သေမင်းသက်ကွင်းမှာချမ်းသာဖို့လွတ်မြောက်ဖို့အာမခံချက်ရှိပြီလားသေခြင်းစရဲ့မှာလွတ်မြောက်တဲ့နည်းတွေရှိပြီလားပြီးတော့9မိနစ်မလို့တာပဲအဲ့လိုပြောဦးသေးပြန်လာအဲ့တော့သူကနောက်ကိုလက်ညှိုးထိုးပြနောက်ပါကသူ့တတ်ပုံကြီးရှိတယ်အခုပုံကပိန်ကြောင်လေးပြည့်နေဟိုမှာထောင်မောင်းကြီး
အဲ့လိုလဲပြောပြီးသူလဲငိုင်ကြသွားတယ်အဲ့လိုပြောပြီးဦးဇင်းကလည်းဆင်းတာအချိန်ကလည်းမရတော့ညကြတော့ဦးဇင်းတဲတဲ့ဟောတယ်ကိုလာတယ်သူမိမကခေါ်လာပြီးတော့အရှင်ဘုရားတပည့်တော်ကိုအကျေဟောပါဗျာအဲ့တော့မှဦးဇင်းကသေတဲ့အခါမှာတကာကြီးကိုမျှခံမဲ့လူရှိလားလို့အခုခမအလုံးလုံးတွေကသားစာမရစာတွေအတွက်တယ်လီဖုန်းနဲ့အလုံးလုံးနေတာသူကိစ္စယောဂမသိသေးဘူးအဲ့တော့မှတပည့်တော်ဗျာတဲ့သားစာမရစာရှာရင်တယ်လီဖုန်းလောက်ရတာအခုနားကိစ္စဖြစ်နေပြီတဲ့ဆေးဝါလူနာတွေကိုအရင်တော့တွေ့ပေမဲ့အော်ဟိတ်ပြီးတော့တို့လို့တန်းတန်းနဲ့ဒုက္ခနဲ့အော်နေပေမဲ့ကိုမပါသလိုပဲနေခဲ့ပါတယ်ဗျာအခုတော့သူကကင်ဆာယောဂပြီလို့ဓာတ်ကင်ထားရပြီ3ချိန်ရောက်သွားပြီ3ချိန်ရောက်တဲ့အခါကျတော့ဘုရားတပည့်တော်ဗျာတဲ့အာရီ6ပူတော့မခါနိုင်တော့ရင်နေပူတော့ရေတောက်ချင်တယ်ရေတငုံမပြောနဲ့ရေတစ်စက်တောက်ရဖို့ပါတပည့်တော်အသက်ထွက်မတတ်အာကောင်ထဲကိုတန်ချောင်းကြီးနဲ့ထိုးလို့သွေးတွေထွက်လာတယ်ရေတစ်ပေါက်ကိုသွေးတစ်ပေါက်နဲ့လဲရတယ်လို့ခံစားရပါတယ်အဲ့ဒီအချိန်မှာဘုရားတပည့်တော်ဘာကိုမှမလိုချင်တော့ဘူးတဲ့ရေတငုံလောက်အေးအေးလေးတောက်ချင်တော့တယ်အရင်တော့ကာမဂုဏ်တွေခံစားပြီးတော့နော်ကာမဂုဏ်ရတာတွေနဲ့ရှည်တန်းတင်နဲ့ကာမဝတ္ထုတွေဘလို့ဝတ်ချင်တယ်ဘလို့စားချင်တယ်ဘလို့ခံစားချင်တယ်ဘလို့ပစ္စည်းတွေဘလို့ဆောင်းရောင်တွေရှိမှဆိုပြီးတော့အဲ့ဒီအာယုံကာမဂုဏ်တွေတောင်းတဖို့ခံစားဖို့အတွက်သူအလုံးမလုံးဘူးလားတကယ်လဲကြောင့်ခန္ဓာနဲ့ထိပါလာပြီဆိုတဲ့အခါကျတော့အဲ့ဒီရွှေတွေငွေတွေတိုက်တွေကားတွေအဆောင်တွေအယောင်တွေကာမဂုဏ်တွေလိုချင်သေးလားသူပါတောင်းလေရေတပေါက်တောင်းပြီမှတ်ထားနော်အခုခင်ဗျားတို့ရေတပေါက်တောင်းသလားရေတပလင်းလဲတောင်းနေတယ်ကိုကိုနဲ့ဒီကနေ့ကိုနဲ့ရပါမလားမှတ်ထားအခုဟာအခွင့်အရေးဟောပြီလားအခုပြောနိုင်ဆိုနိုင်နာနိုင်အားထုတ်နိုင်တယ်ရိတ်သာသွားနိုင်တယ်တရား9နာရီ10နာရီတလ2လအားမထုတ်နိုင်ဘူးလားဘယ်မြို့သွားနိုင်တယ်ဘယ်မြို့မှာရိတ်သာရှိတယ်မသွားနိုင်ဘူးလားအဲ့ဒီအခွင့်အရေးတွေဟာမှားပြီးတော့ဝိပဿနာတရားကျင့်ဖို့ကြုံကြိုက်နေတဲ့အချိန်ခါပါကာမဂုဏ်အတွက်ခမည်းတော်ရဲ့စွမ်းအားတွေကိုအပြည့်အသုံးချနေတယ်သေဘေးအတွက်ခမည်းတော်လုံလောက်ပြီလားဖြေလေဖြေကြည့်လေဦးစင်းကလည်းမေးပြီအခုတရားကျင့်မဲ့ယောဂီတွေတနေ့မသေးဘူးလားသေတဲ့အခါမှာသေအောင်တတ်တဲ့ခန္ဓာရဲ့ရရဆက်ဆက်လှလှပပနော်တတ်နေတဲ့အခါမှာမိမိတို့ချမ်းသာမဲ့အထောက်ထားရှိပြီလားကိုယ့်ကိုမေးဟုတ်ပြီနော်အဲ့တော့ယောဂီတို့အခုလက်တွေရလဲလှုပ်ချင်အောင်လှုပ်လို့ရတယ်စီလိုဟာစီလို့ရတယ်ပေါ်ပေါ်ပါမသွက်နေဘူးလားသေကံကြီးကျတော့သွက်နိုင်သေးလားနည်းနည်းလေးခုပေးပါဦးလာပြီတောင်းခံပြီသနာခံစားတွေလာပြီဟုတ်ပြီလားကိုယ်လက်ကလေးတစ်လုံးဒါထားတော့ကြိုက်လာတော့လက်မောင်းနေကြိုက်လာတယ်ကြိုက်တဲ့အခါကျတော့နည်းနည်းလေးရွှေ့ရင်နဲ့ရွှေ့ရင်တဲ့အခါကျတော့ကိုယ်လက်ကလေးနည်းနည်းရွှေ့ဖို့ကိုယ့်ဘာကိုလုံနိုင်ရဲ့လားအခုကတော့ဘလို့မြောက်မြောက်ဟေးဟောခုံပေါက်လို့ရတယ်လေထဲထိုးလို့လည်းရတယ်သားတွေများတယ်ပျော်လို့ရွှင်လို့ညကြလို့ရှိရင်ကိုရီးယားကားကြီးလို့မရဘူးလားပေါ့ပါမျက်လုံးနေသေကံကြီးကြတော့ဖွင့်နိုင်သေးရဲ့လားဖွင့်နိုင်တော့ဘူးအခုဒီကမှတန်ဃာတော်လည်းဖူးလို့ရတယ်တရားစာအုပ်တွေလည်းဖတ်လို့ရတယ်တရားဟောတဲ့ဆရာတော်တွေက1000မိုးဆို10ပါးလောက်အိမ်ခေါ်ပြီးတော့ပြီးခေါ်လို့ရတယ်ဟုတ်ပြီလားဒါပြ1000မိုးပဲလိမ့်ဘယ်နှပါးလောက်ရတန်ဃာသုံးဆို10ပါးလို့ရမရဘူးလားပေါ်ထော်လို့ပေါ့ဘုန်းကြီးပါဘုန်းကြီးက1000မိုးပဲအများကြီးရအိမ်မှာဆုံးကပ်ဖို့လိုသေးလားမလိုဘူးနော်ဦးဇင်းတို့ဓာတ်ပြားတွေဟာတခြားမှာ150 250 500လောက်ရှိ1000မိုးဆိုဘုန်းကြီး5ပါးဟောရတဲ့ဓာတ်ပြားမပါဘူးလားဘုန်းကြီးပတ်စံပေးဝယ်လို့ရတဲ့ခေတ်ကဒီခေတ်ရောက်လာဟမ်မရဘူးလားအဲ့ဒါဘုရုအတွက်လေခမရတို့ဘုံကံကြီးမားလို့ဟုတ်ပြီလားခမရတို့ဘုံကံကြီးတော့ဘုန်းကြီးပြဖို့လိုသေးလားဈေးတဲ့ကြက်တယ်လို့ပဲဟိုကဒီပဲကြက်တယ်လို့လမ်းပဲဘုန်းကြီးကောင်းတယ်ပဲဘုန်းကြီးမကောင်းတယ်ဈေးစစ်လို့ရသေးတယ်ဟုတ်ပြီလားဘယ်ဘုန်းကြီးတရားနာကျင်တယ်ဆိုကြက်ရယူလို့မရဘူးလားခရလက်ထက်ကရသလားတရားနာကျင်ဇီရုံကျောင်းသွားတယ်အခုကဈေးသွားဝင်ရပေါ်ထော်လို့ဟုတ်ပြီလားအဲ့ဒါဘုရုရဲ့ဘုံကံကြောင့်လဲမှတ်ထားနော်ခမရတို့နားတွေတရားတွေများများနာလို့မရဘူးလားတရားမနာဘဲနဲ့တော့သချင်းနေနားထောင်နေတယ်အဲ့ဒီသချင်းတွေလည်းကျုပ်ကလည်းမပြောတတ်ဘူးဗျာအခုအာဇာနည်တို့ဩကုန်ပြီဟုတ်ပြီလားသူတို့ဟာတွေကသူတို့ဆိုတဲ့သချင်းတွေခေတ်ပေါ်သချင်းတွေပဲလူတွေကမကြိုက်ဘူးလားအဲ့လိုစတိတ်ရှိုးတွေနဲ့
နာမည်ကြီးတွေသရုပ်ဆောင်ပြီးဆိုရင်မျက်လုံးကြီးပြူးပြီးမကြည့်ကြဘူးလားကိုရီးယားမင်းသားမင်းသမီးဆိုတခါတည်းကိုသူတို့က TV ကြီးကအထက်ကကိုကအောက်ကသိက္ခာချပြီးတော့ဟုတ်ဒါသူတို့ကဘုန်းကြီးကကိုကသိက္ခာတင်တော့သိက္ခာရှိတဲ့တန်ခါအထက်ကယောဂီတော်အောက်ကမနေရဘူးလားဟိုမှာကျတော့သိက္ခာမရှိတဲ့ဟာတွေကအထက်ကကိုကအောက်ကကိုကအောက်ကနေမျက်လုံးကြီးမောပြီးကြည့်နေရဘုန်းကြီးကအဲ့လောက်မြန်ကြည့်သလားဘုန်းကြီးတစ်ပါးတရားတစ်ညလုံးဟောမယ်နာနိုင်မလားကိုရီးယားကအတွဲလိုက်မိုးလင်းပါစေကြည့်တယ်ဘလို့ကွာတယ်တော့မသိဘူးကျောက်တော့ဘလို့တန်မိုးတွေကြာမှလည်းမသိဘူးကိုကလည်းနားမလဲတော့ဘူးကိုရီးယားမင်းသမီးလောက်တော့ကျောက်တို့စံချိန်မချိုးနိုင်ဘူးဟုတ်ပြီနော်အခုနေအာဇာနည်ကွဲသွားကြကြည့်ပါကြိတ်ကြိတ်တိုးမှာဟုတ်ပြီနော်အဲ့ဒီလိုတိုးတာတွေကဘယ်မှာတိုးတာလဲကုသိုလ်နေရာမှာလားအာကုသိုလ်နေရာမှာလားအာကုသိုလ်နေရာမှာဟုတ်ပြီလားအာကုသိုလ်နေရာမှာတထေးမှာခလေးနဲ့စေးသားရင်ခလေးနဲ့ဗျာများလေကြိတ်ကြိတ်ကိုတိုးတယ်ပေါ့ပေါ့ကိုတိုးတာဟုတ်ပြီလားခွေးတွေမွေးတာလည်းမများဘူးလားပြများတာပေါ့များနေကြတာဟုတ်အဲ့တော့ပိုးတွေလောက်တွေတန်တွေပိတ်တာတွေငရဲတွေရောမများဘူးလားများတဲ့နေရာရောက်လိမ့်မယ်တို့နေရာနဲတယ်ဟုတ်ပြီလားသေကံဒီအခါကြတော့မှခမည်းတော်အခုရဲ့မျက်လုံးလေးကဘုန်းကြီးတရားနာခြင်းနဲ့ဆိုတော့မျက်လုံးလေးဖွင့်နိုင်သေးရဲ့လားဟုတ်ပြီနော်အသေးအတန်ခဲမှန်နေပြီဦးဇင်းတို့အောင်လာမှာဒကမာကြီးကအသေးကိစ္စဖြစ်တော့သူတို့ကအကင်းပါတယ်မသေးမီမှာသပိတ်သွင်းမယ်သေမအမြပေးတာမသေးကြဘူးဆိုပြီးတော့တန်ခါ၅ပါးပင့်ပြီးတော့ဦးဇင်းတို့ကျောင်းက2ပါးဆရာတော်ကိုယ်တိုင်ကြွပါဗျာဆိုပါတယ်ဟိုလဲရောက်တော့သင်္ကန်းကတ်တာဦးဇင်းတို့ရဲ့ဘယ်ဘက်လောက်မှာဂရင်ရှိတယ်အဲ့ဒီဂရင်မှာဒကမာကြီးကဘက်မှာဦးဇင်းတို့ကဒီဘက်မှာတန်ခါ၅ပါးသင်္ကန်းကဆိုတော့ဒကာကြီးကဒကမာကြီးကြီးသွားပြီးတော့သင်္ကန်းလက်ထဲထည့်ပေးတယ်တန်ခါတစ်ပါးသွားပြီးတော့အကခံတယ်သင်္ကန်းကဆိုပူတယ်ဟဲ့သင်္ကန်းကဆိုပူတယ်အော်တယ်ဘာအော်နေလဲပူတယ်ပဲအော်တယ်ကတ်နိုင်သေးရဲ့လားသူ့ပါဇာကသင်္ကန်းကဘုံမပြောနဲ့လက်ကရောသင်္ကန်းကဘုံလုံနိုင်သေးရဲ့လားလက်ထဲကိုသင်္ကန်းထည့်ပြီးတယ်မကင်နိုင်ဘူးပူတယ်လို့အော်နေပြီမသေးသေးဘူးနော်အချိန်ရှိကြိုက်မှာမရင်းနှီးခဲ့ဘူးရင်းနှီးခဲ့တာကသားစာမယားစာဒီစည်းပွားပဲရှာပြီးအချိန်ဖြုံးတယ်အဲ့ဒါဦးဇင်းတို့ကျောင်းကဆုံးခံသွားတဲ့လမ်းအဝေးကြီးမဟုတ်ဘူးနီးလေးမြို့တိုင်းနေတွေကအဝေးကြီးကလာတဲ့ပုံကိုယ်တွေတရားလာခြင်းပုံကိုယ်တွေသူတို့သိတယ်မြင်တယ်လာအားမထုတ်ဘူးဟုတ်ပြီနော်အချိန်တော့ရှိတယ်စိုက်ပျိုးသိနေတာကိုမစိုက်ပျိုးဘဲနဲ့သိရင်ကျန်းတယ်ဆိုပြီးမလာတော့ကြောက်နေတော့သေတော့ကျန်းတယ်ဆိုပြီးတော့ဆွဆွဲသေးလားသင်္ကန်းမကနိုင်တော့ဘူးသူ့လက်ကိုသူသင်္ကန်းကပ်ဖို့ကင်နိုင်သေးလားအရင်တော့သားစာမယားစာရှာဖို့အတွက်လက်တွေနဲ့အလုံးမလုံးရဘူးလားအဲ့ဒီမှာကာမဂုဏ်နဲ့အချိန်ဖြုံးလာတဲ့တွတ်လက်စေလိုရတဲ့အခွင့်အရေးတွေဟာဆုံးရှုံးမသွားဘူးလားအခုသင်္ကန်းမကနိုင်တော့ဘူးအခုဒီမှာလူရှင်တွေပုံတွေလူတွေခုနကတော့သင်္ကန်းတွေကတ်မသွားဘူးလားအဲ့ဒီလက်တွေကကောင်းတဲ့နေရာမှာလဲအသုံးချတာပါဟောပြီနော်အဲ့ဒါနဲ့ကပ်ပါဆိုတော့ကတ်လို့မရတော့မြို့နယ်ဥက္ကဋ္ဌဆရာတော်တကားကြီးတဲ့ရည်သက်ချပြီးတော့အမြတ်တမ်းပေးဝေးလေသာဓုခေါ်ရင်လည်းရပါတယ်တကားကြီးကဲအဲ့ဒါနဲ့တကားကြီးကရည်သက်ချပြီးတော့ကျွန်တော်တို့ယနေ့ပြုတဲ့သွမ်းသင်္ကန်းရည်ချမ်းလှူဒန်းတဲ့ကုသိုလ်ကောင်းမှုအမြယူတော်မူပါဆိုပူတယ်နဲ့သာဓုခေါ်နိုင်သေးရဲ့လားပါဇတ်တော့ပါဇတ်ပဲနော်ဟောပြီလားသာဓုခေါ်နိုင်သေးရဲ့လားပူတာတော့အော်နိုင်တယ်မှတ်ထားနော်ခင်ဗျားတို့အခုသေးပြီလားမသေးသေးဘူးနော်အချိန်အခါတွေမကြုံနေဘူးလားအဲ့ဒါကိုဒီခွန်ရေးတွေမဆုံးရှုံးစေနဲ့နောက်မှဟောတော်မလုံးနဲ့ဟောပြီလားအဲ့ဒီချိန်ကျတော့ပူတာတော့အော်နိုင်တယ်သာဓုမခေါ်နိုင်ဘူးဘယ်နဲ့လဲသေပြီးမှအမြနဲ့အတန်ကျက်တဲ့10လုံးနဲ့ခေါ်တော့သာဓုခေါ်နိုင်မှာမလားလူဘဝမသေးခင်တော့မခေါ်နိုင်တော့ပဲနဲ့သေပြီးမှဘယ်လိုလုပ်ရနိုင်မလဲကောင်းမှုတွေသူ့အတွက်ဘလောက်ပဲလှုပ်ပေးခံယူနိုင်သေးရဲ့လားအဲ့ဒါဘာဖြစ်လို့လဲမသေးခင်တော့ပူတယ်ဆိုတဲ့ဒုက္ခရဲ့ဒေါသလွတ်ကြောင်းဝိပဿနာကျင့်မှုဦးဇင်းတို့ကအသေးဖို့အတွက်အာမခံပါတယ်အစာကြည့်ပါတယ်တရားပြီးတယ်ဆိုတာသိနေပါလေနဲ့ကျမ်းတယ်ကြားတယ်မကျင့်လဲရတယ်ဆိုပြီးကြောပြီးရှောင်းတာလွတ်ရဲ့လားမှတ်ထားဟောပြီနော်တရားကျင့်ရမှာကျမ်းတယ်ကြားတယ်ဝေးတယ်နီးတယ်လို့ရှောင်းရင်တော့ဘယ်သူခံစားသွားရမလဲအဲ့ဒီအ
ချိန်အခါအခွင့်ကိုလည်းမမေ့နဲ့မှတ်ပြီမလားအဲ့တော့မှသေကံဤကြမှာပါဇာလည်းမဟနိုင်ဘူးရေတစ်ပေါက်လောက်တောက်ချင်တဲ့အခါကျတော့ပါဇာမဟနိုင်တော့ဝါခွန်လေးဆိုပြီးနှခမ်းလေးတုပ်ပေးရတယ်ဟောပါဇာဟနိုင်သေးလားအဲ့ဒီအခွင့်အရေးကသေကံဤရပါတော့မလားအခုတရားဓမ္မတွေဟနိုင်တယ်ဟောပြီနော်အခုလိုကိုပါဇာဟနိုင်တဲ့အခွင့်အရေးတွေလွတ်လပ်မှုတွေစွမ်းနိုင်မှုတွေဟာကိုယ့်ရဲ့စီလိုရာကိုစီနိုင်တဲ့အခွင့်အရေးတွေကိုနောက်အခွင့်အရေးကြုံနေတာကိုတရားနာဖို့တရားအထုတ်ဖို့ကိုအသုံးမချခဲ့ဘူးဆိုရင်စိုက်ပြုံးမှုလွဲမသွားဘူးလားအားဒါလည်းမမေ့နဲ့ကဲဒီကံဒီကြမှာငါတရားသွားအထုတ်မယ်ဆိုပြီးတော့သူ့ခြေထောက်တွေကိုသူလမ်းနိုင်သေးရဲ့လားသူ့လက်လည်းသူမလွဲနိုင်တော့ဘူးသူ့ကိုယ်ကြီးကိုသူစီလိုအားမစီနိုင်တော့ဘူးနားကလည်းတရားကိုအာမထုတ်နိုင်တော့ဘူးတရားမနိုင်တော့ဘူးမျက်လုံးကလည်းတန်ဃာတော်ကိုမဖူးနိုင်တော့ဘူးတရားဆောင်မဖတ်နိုင်တော့ဘူးဟုတ်ပြီလားအဲ့ဒီအခွင့်အရေးတွေကခန္ဓာကိုယ်ကြီးနဲ့စိတ်နဲ့ရှိပြီးနဲ့အဲ့ဒီပုဂ္ဂိုလ်ဒီအခွင့်အရေးကြုံတဲ့ဝိပဿနာတရားကြီးမကြိုက်ခဲ့ဘူးဆိုရင်သေကံဒီမှာပျော်ပြီးသေမလားအော်ပြီးသေမလားအေးအခွင့်အရေးကြုံတဲ့အခါမှာစိုက်ပျိုးတဲ့ဝိပဿနာဆိုတဲ့ဘာဝနာလုပ်ကိုမလုပ်ဘူးဆိုရင်ဆုံးရှုံးမသွားဘူးလားဆုံးရှုံးသွားပြီအဲ့ဒါကိုတရားဓမ္မတွေမေ့လို့ရပါမလားဆင်းရဲတဲ့ပုဂ္ဂိုလ်လည်းသိမယ်တိုက်ကြီးဆယ်ဓာတ်တိုက်တဲ့ပုဂ္ဂိုလ်လည်းသိမယ်စိန်ပရကြီးနဲ့နေရတဲ့ပုဂ္ဂိုလ်လည်းဘွယ်တုတစိတ်ကြီးနဲ့ဘယင်ကြီးဖြစ်တဲ့ပုဂ္ဂိုလ်လည်းသိမှာပဲသိတဲ့အခါကျတော့ဘယင်ကြီးသိတာကတက်တာပြီးဆင်းရဲသားသိတဲ့ပုဂ္ဂိုလ်ကပြင်းထန်နေဆိုတာရှိသလားဩအဲ့တော့ဘဝဆိုတာမသိခင်တိုင်းထွာကြတာပါလားမှတ်ထားနော်သူကဘလောက်ချမ်းသာတယ်သူကမြို့ထဲမှာငါတို့ကမြို့သားမှာသူတို့ကတိုက်နေတို့ကတင်းနေသူတို့ကဂုံရှိတယ်မရှိတယ်တိုင်းထွာနေကြတာဘယ်အချိန်တိုင်းထွာကြတာလဲမသိခင်ဒီဘက်ကလေးခဏလေးတိုင်းထွာကြတာပါအခုခင်ဗျားတို့မြင်းညံမြို့မှာသိရင်မီးတကြိုလားမြုပ်သလားမြုပ်တယ်စင်းရသာမြုပ်တဲ့တင်းချိုင်းကတစ်မျိုးချမ်းသာတဲ့ပုံကိုယ်တွေမြုပ်တဲ့တင်းချိုင်းကတစ်မျိုးလို့ရှိသလားမှတ်ထားနော်မမေ့နဲ့နော်စင်းရသာလည်းဒီနေရာမြုပ်ပါသည်ချမ်းသာတဲ့ပုဂ္ဂိုလ်လည်းဒီနေရာမြုပ်တဲ့ဘဝအဆုံးမှာကြတော့မျိုးကွဲတာရှိသေးလားအစင်တန်းခွဲကြတာရှိသေးလားသေကံဤသေမင်းကလက်ရက်ဆက်ဆက်တပ်ပြနေတဲ့အခါလဲခြားနာတာရှိသေးလားအစင်တန်းခွဲကြတာရှိသေးလားဘဝဆိုတာအဆုံးသတ်လိုက်တော့ဘာမှမကွဲပြားတော့ပါလားကွဲပြားတာရှိသေးလားခင်ဗျားတို့မြင်းညံမြို့မှာလူပေါင်းတလောက်များတာဗျာတနေ့မှာတကြိုတဲ့ပုံကိုယ်တွေအများကြီးအဲ့ဒီလောက်မြောင်များစွာမြုပ်တာတင်းငင်ကုန်းကြီးကဖောင်းနေလားပိန်နေလားဘလောက်မြုပ်သူကဘယ်တော့မှဖောင်းမလာဘူးနော်မှတ်သားနော်လူတွေဘလောက်များသုတ်တန်ကြီးကတော့မြုပ်လိုက်နော်ပိန်ရဲ့ပဲနှစ်ပေါင်းတာကြားလာတဲ့သုတ်တန်ကြီးတောင်ကြီးလို့မြင်လာတာရှိလားအဲ့တော့ခင်ဗျားတို့မြင်းညံကပြုတ်ဖို့တွေဘာလုပ်နေတာလဲလို့အပြေထုတ်လိုက်စမ်းသေချိန်သေခါမရောက်ခင်သုတ်တန်မရောက်ခင်အစကလေးမှာရင်းညံမျိုးရဲ့သုတ်တန်နဲ့တော်တော်ဝေးလာအစကလေးလားအစကလေးမှာအမိဝင်းကောင်းကထွက်တဲ့လမ်းပေါ်ဝါနဲ့မြင်းညံမျိုးဟိုဘက်နာကသုတ်တန်နဲ့ဂျားမှာရှုပ်နဲ့လှုပ်နေကြတာပဲအဖတ်တင်နေသေးတော့ဘာမှမဟုတ်ပြီနော်အမိပရိသန်တွေဟိုကကျွတ်တဲ့အချိန်လေးကလည်းအော်ဝါနဲ့မအော်ဘူးလားလူဘဝလူရည်လို့ဖြစ်ပြီးတော့ဝင်ခဲ့တော့ကလည်းအော်ပြီးတော့ဝေးတဲ့ကလေးလေးခြိကာယလက်ကာယနဲ့အော်မနေဘူးလားဘဝတည်းလည်းတော့ပျော်ပြီးဝင်လာလားအော်ပြီးဝင်လာသလားဘဝကထွက်တော်ရောဟာအော်နေလို့ကွယ်သူတော်ကောင်းတွေအော်ပြီးသေးသလားဩဒါကိုလည်းမမေ့နဲ့လေအဲ့တော့တရားဓမ္မတွေဘဝတစ်ခုကိုအဖြေထုတ်ကြည့်လိုက်မသေးခင်သုတ်တန်နဲ့အမိပရိသန်နေဝင်ကောင်းကြားမှာဟောကိုမသာကိုရှာကျွင်းရင်းနဲ့သုတ်တန်သွားဖို့ဥတိုက်နေကြတယ်သုတ်တန်ကိုကြော်လွန်နိုင်ရဲ့လားဘဝရဲ့နေကုန်းအဆုံးသတ်တာတော့သုတ်တန်ပဲရံကုန်မှာတော့ရေဝေးပဲတထေးတကြိုတဲ့ရေဝေးတစ်ပေါက်စီးသားတကြိုတဲ့ရေဝေးတစ်ပေါက်ဆိုတာရှိသလား
အာနာရှိတာမရှိတာချမ်းသာတာမချမ်းသာတပေါက်တည်းသွားတာဟုတ်ပြီနော်မသေးခင်မြင်းကြံမျိုးထဲမှာတိုင်းကြထွာကြအစင်တန်းတွေခွဲကြတတ်မှကြပြီနဲ့စင်းရတဲ့ပုဂ္ဂိုလ်ကလူတန်းမသိဘူးအောက်ကြတယ်ဆိုတော့သုတ်တန်ကြတော့အောက်ကြတာတွေလူတန်းမသိတာရှိသေးလားအမလေးတထပြီးတထလူတန်းကြီးကိုစီးလို့ဟုတ်ပြီလားဘုမသာပေါ်လဲဒီနေရာပြုတ်ချဘုမသာဒီဘက်မသာဆွေးတော့ဒီဘက်မသာလို့အောက်မှာမသာတွေထမနေဘူးလားမသာလူတန်းကြီးကိုစီးလို့ဟုတ်ပြီနော်သုတ်တန်လဲကြောက်ဂုံတရခွဲကြတာရှိသေးလားအာနာကြည့်တာမကြည့်တာလည်းမရှိစေရချမ်းသာလည်းမရှိသူဘဝရဲ့အဓိပ္ပာယ်ကဘာလဲဘဝရဲ့အဓိပ္ပာယ်ဆိုတာဘာလဲဘာအတိရှိသေးလဲဘာမှအနှစ်သာရမရှိဘူးအခုယောဂီတို့ယုံစီးပွားတွေရှာနေကြတယ်ဟုတ်ပြီလားဝတ်ကြတယ်စားကြတယ်အပြန်ရှာကြတယ်ဂုံပြန်ကြတယ်ယတနာတွေပြန်ကြတယ်ပါဝါတွေပြန်ကြတယ်အလုတ်တွေလုံနေတယ်ဆိုတာဘာလုပ်နေတာလဲအဓိပ္ပာယ်မရှိတဲ့အလုတ်တွေလုံနေတာဘာဖြစ်လို့လဲသေတော့အဓိပ္ပာယ်ရှိသေးလားမရှိပါဘူးဗျာအဲ့လိုဆိုရင်နောက်ဆုံးအဖြေထုတ်တာကသင်္ချာတစ်ပုတ်ထုတ်လိုက်တယ်နောက်ဆုံးတုံညလုပ်ငန်းတစ်ခုလုပ်လိုက်တယ်အရင်ဆိုတာအမျက်ရှိသေးလားအမျက်မရှိပါဘူးဆိုတဲ့လုပ်ငန်းတစ်ခုကိုလုပ်နေတဲ့ပုဂ္ဂိုလ်ကလူလိမ္မာလားလူမိုက်လားအခုလဲခမည်းတော်သုတ်တံမရောက်အစကြတစ်ပေါင်းလေး30 40အကန့်ကျင်းလေးတစ်ခုမှာနော်ဘဝလွန်မြောက်ဖို့အတွက်အလုံးမလုံးဖဲနဲ့တုံညဆိုတဲ့0ဆိုတဲ့ရှုံးတဲ့ဘဝကြီးနဲ့မြန်သင်ញိုင်းသွားခြင်းသေးလို့လားအဲ့လိုဆိုရင်တရားဓမ္မတွေဘာလုပ်ရမလဲသေပန်းလှဖို့ရဲ့နောင်ဘဝမှာနေပန်းလှဖို့ရဲ့မလိုဘူးလားလိုတယ်နောင်ဘဝနေပန်းလှဖို့အတွက်အသက်တန်းရှိဖို့အတွက်မိမိဒီဘဝသီလဆောက်တရားသည်ဟုတ်ပြီလားနေပန်းလှဖို့အတွက်ဒါနပြုရသည်မှတ်မိပြီလားဒါနနဲ့သီလကတော့ရောက်ရဘဝမှာအကျိုးပေးမယ်ဟုတ်ပြီနော်အစင်တန်းတကယ်မြင့်ကြရင်ဘာလုပ်ရမလဲဘာဝနာကြမှသိကြတာသီရိမသောကမင်းကြီးတဲ့ရည်တွင်းရေကန်ဇေယျတစ်ဆောင်ကိုเจ้าအသစ်တွေ8400အခုဒီတို့ဒီမိထီလာဝက်နာမှာလည်းရှိတယ်လေသီရိမသောကမင်းကြီးတည်ထားတဲ့ဘုရားဆိုတာစာပြုတ်မရထားဘူးလားမန္တလေးလမ်းမကြီးမှာအိန္ဒိယနိုင်ငံကနေဒီနိုင်ငံရောက်တဲ့အထိဘလောက်ခီးပေါက်တယ်လဲအဲ့တုန်းကတောနဲ့ကြီးတွေဖြစ်နေပါအဲ့ဒီလောက်ခက်ခဲနဲ့မြတ်စွာဘုရားဓာတ်တော်မွေတော်အစ်စ်တွေအရာတွေကိုဌာပနာတည်ပြီးတော့တန်ဃာပေါင်းမြောက်များစွာလှူဒန်းရတယ်ယဟန္တာအစ်စ်သားနဲ့သမီးကလည်းယဟန္တာအစ်စ်ကြီးတွေသို့တော့မသေးခင်တော့ဒါနနဲ့ဂျေနသီလနဲ့ဂျေနပြီးဘာဝနာမပြုခဲ့တော့သီဓမ္မသောကမင်းကြီးသေတော့ဘာကြီးဖြစ်သွားတယ်လူဖြစ်သွားသလားနတ်ဖြစ်သလားစပယ်ကြီးငိုကြီးလားအဲ့ဒါဘာကြံနေခဲ့လို့လေဘာဝနာကြံနေခဲ့တာဒါပြင်နဲ့စပယ်ကြီးမျိုးဖြစ်တော့ဘယ်နာကမှလာပြီးတော့သူ့ကိုသမင်းမကြွေးဘူးသူကသူ့မျိုးကိုကသူ့များအရှင်လတ်ကိုမျိုးတဲ့မျိုးအဲ့ဒီမျိုးမှာဒါနအကျိုးပေးလို့ရလားသူ့ရဲ့သီလကြောင့်စပယ်ကြီးငိုအသက်ရှိတာပေါ့ဟုတ်ပြီနော်ဒါနဆိုတာဆုံးရှုံးမှုတော့မဟုတ်ဘူးသူအကျိုးပေးခွင့်မကြုံတဲ့အတွက်ကြောင့်မပေးသေးတာရှိတော့ရှိတယ်သို့တော်လည်းသီရိမသောကမင်းကြီးအခွန်ရေးကြုံကိုက်မှာဒါနသီလနဲ့ကျေနပ်ပြီးတော့ဘာဝနာကြံနေခဲ့တော့ဘဝအပြောင်းမှာကဲပါအောင်ယူပါအောင်နဲ့ပလင်ပေါ်မှာအော်မသေးသွားဘူးလားအမကြီးတွေပူလာရေလောင်လာရေငါ့ကိုကဲပါအောင်ဟုတ်ပြီလားအဲ့တော့မှအမကြီးတွေကဗြဟ္မဏပုံနာတွေဆိုတော့စပယ်ကြီးအသေးကြီးအေးပါတယ်ဆိုတော့ဘုရားရဲ့တရားကိုအေးတယ်မထင်ဘူးသားတွေသမီးတွေယဟန္တာတွေကိုမပိတ်ဘူးအရိယပညာရှိပုံနာဆိုပြီးတော့ကိုးကွယ်မှားလိုက်တာဘာဖြစ်သွားပြီလဲစပယ်ကြီးငွေဖြစ်သွားတာအခွန်ရေးတော့ကြုံပါတဲ့စိုက်ပျိုးမှုအားနေသွားတဲ့ဘာဝနာကြောင့်ဘဝလွဲမသွားဘူးလားအဲ့ဒါကြောင့်မလို့သာသနာနဲ့ကြုံတဲ့အခါမှာလူဖြစ်တဲ့အခါမှာလိုအပ်တဲ့ဒါနသီလဘာဝနာ၃မျိုးလုံးလိုတယ်ဟုတ်ပြီလားသက်တမ်းရှိဖို့အတွက်သီလကြွားချမ်းသာဖို့အတွက်ဒါနသေချာပေါက်မြတ်ဖို့အတွက်ဘာဝနာအကယ်၍ဘာဝနာတရားကျင့်လို့သောတာပတ္တိမဲ့ကူးမယ်ကိလေသာအကျဉ်းသားကိုပယ်နိုင်မယ်ဆိုရင်အပယ်လေးပါးကြအောင်မလားကြပါဘူးဗျာဒါနကကယ်နိုင်ပါမလားသီလကလည်းအဲ့လိုဆိုအခုခမည်းတော်ခြေလက်တွေကိုယ်တွေကောင်းနေရဲ့အခွင့်အရေးတရားပြတဲ့ပုဂ္ဂိုလ်တွေရဲ့အခွင့်အရေးပြနိုင်တဲ့သာသနာရှိတဲ့အခွင့်အရေးအဲ့ဒီအခွင့်အရေးကိုယူဖို့မလိုဘူးလား
အဲ့ဒါကတော့သေးသေးကြီးကြီးမရရအောင်ယူတထေးကြီးမဖြစ်ချင်နေပါသေးဟုတ်ပြီလားစိန်နဂါကြီးမပန်ရလို့သေရတော့ဘာဖြစ်တယ်လဲဘာမှမဖြစ်ဘာဖြစ်တယ်လဲဘာမှမဖြစ်ဘူးရစိန်နဂါကြီးပန်တဲ့ပုဂ္ဂိုလ်လည်းနှာခေါင်းအသက်ရှူတာပဲစိန်ပရကြီးပန်တဲ့ပုဂ္ဂိုလ်ကလည်းနှာခေါင်းကအသက်ရှူလို့ရရင်မပြီးဘူးလားကလားလေးလို့နှာခေါင်းမှာစိန်နဂါကြီးမကန်ရင်ဒီပါလေနှာခေါင်းရှူလို့ရပြီးတာပဲနားကရောကြားရင်မပြီးဘူးလားအဲ့ဒီနားကိုစိန်နဂါကြီးမပန်တော့ဘာဖြစ်လဲဘာမှမဖြစ်ဘူးဟုတ်ပြီလားလေပင်ရောစိန်ပရကြီးမဆွဲရတော့ဘာဖြစ်လဲဘာမှမဖြစ်ဘူးဟုတ်ပြီနော်လက်ထဲမှာလက်ကောက်မဝဲရောဘာဖြစ်လဲဒီလက်တွေသွားလို့ရတယ်နားအနားထုံလိုက်ရင်ပြီးတာပဲမျက်လုံးကမြင်ပြီးတာဗစက်ကပြောလို့ရရင်ပြီးတာပဲအဲ့ဒီတော့စိန်ပရကြီးမပန်မင်းနဲ့နာကန်းနေတရားနာလို့ရပါမလားနာကန်းသွားပြီနာကြီးပြတ်သွားပြီဆိုတဲ့ပုဂ္ဂိုလ်ကိုဟာဒီဓမ္မယုံလောက်စိတ်နေထည့်ပြီးတော့အဲ့ဒီနာကြီးကောင်းကိုပြန်လုပ်ပါဆိုလို့ရသေးလားဩတန်ဖို့ကွာမသွားဘူးလားအဲ့တော့ဂိုတော်လောက်ရှိတဲ့ဓမ္မယုံလောက်ရှိတဲ့စိန်ပြည့်တွေနဲ့အခုသာသနာရှိတဲ့အချိန်မှာနာအကြီးကောင်းတာနဲ့ဘယ်ရမြတ်တယ်လဲမထားနော်တန်ဖို့တွေသိမလားဘူးလားအခုနေယောဂီတို့အခုနာကောင်းတော့တရားတွေမနာဘူးလားခုနေတထေးကြီးတယောက်နာကနေတယ်တရားနာလို့ရသေးလားအဲ့လိုဆိုတန်ဖိုးတွေသိမသွားဘူးလားဦးဇင်းဒီတန်းမှာဟောပြီးတန်ဖိုးဆိုတဲ့စကားလေးကိုခေါင်းထဲထည့်ပါအခွင့်အခါလေးဆိုတာကိုမမေ့ပါနဲ့ဆိုတာဒါကိုပြောတာအခုတော့ယောဂီတို့မျက်လုံးကမြင်နိုင်တယ်ဖယားဖူးနိုင်တယ်တန်ဃာတွေကိုဖူးနိုင်တယ်ဖယားစာကိုဖတ်ပြီးတရားစာကိုဖတ်ပြီးတရားကျင့်လို့မရဘူးလားမျက်လုံးကန်းနေတဲ့ပုဂ္ဂိုလ်တွေအဲ့ဒီကန်းသွားပြီဆိုတဲ့ပုဂ္ဂိုလ်ဟာဒီဓမ္မအောင်လောက်ရှိတဲ့စိန်တွေဗရမ ्या တွေပြည်ဒါနာတွေထည့်ပြီးတော့အဲ့ဒီမျက်လုံးကြီးကောင်းအောင်လုပ်ပေးပါဆိုလို့ရသေးလားအဲ့ဒီတထေးကြီးတယောက်ကဂိုတော်လောက်ရှိတဲ့စိန်ပရက်တွေဗရမ ्या တွေငါပေးပါမယ်ငါမျက်လုံးကိုမြင်အောင်လုပ်ပေးပါဆိုလို့ရသေးလားအဲ့ဒီလူတယောက်ကအဲ့ဒီဗရမ ्या တွေပိုင်အောင်သူလုပ်နိုင်တယ်ဟုတ်ပြီနော်အဲ့ဒီဗရမ ्या တွေကမျက်လုံးကောင်းအောင်လုပ်နိုင်ရလားအဲ့လိုဆိုအဲ့ဒီလောက်များတဲ့ဗရမ ्या နဲ့မျက်လုံးကောင်းတာနဲ့ဘယ်ကတန်ဖို့ရှိလဲကဲသဘောပေါက်ပြီနော်ခုနတော့ဒကာကြီးတယောက်လေဖြတ်တယ်ဒကာကြီးတရားလာထုတ်ပါဆိုတော့အရှင်ဘုရားတဲ့တပည့်တော်လေဖြတ်ထားတာဘယ်လိုတရားထုတ်လို့ရမလဲတဲ့ခမရတို့မျိုးဟာတထေးကြီးနော်ဦးဇင်းနာမည်တော့မပြောခဲ့တော့ဘူးဦးဇင်းကိုပြင့်တယ်နာခဲ့မတိုင်ခင်မှာအရှင်ဘုရားတဲ့ကြွပါအောင်ဆိုကြွတာမှပက်လက်လန်နေပက်လက်လန်နေတယ်ဒီဘက်လက်တစ်ချောင်းကိုလူနှစ်ယောက်ကဖမ်းတယ်ဒီဘက်လက်တစ်ချောင်းကိုလူနှစ်ယောက်ကဖမ်းတယ်ဘာဖြစ်လို့နှာခေါင်းတွေဆွဲကြပိုက်တွေဆွဲကြပစိုးတွေဆွဲကြအဲ့လိုဖြစ်တာစောက်တရားများဖြစ်နေတာဟုတ်ပြီလား तू မချမ်းသာဘူးလားခမရတို့သိတယ်ကျုံမသိဘူးဟုတ်ပြီနော်သို့တော်လည်းပဲမိမိခန္ဓာရဲ့ဒုက္ခကိုကြော်လွှားအောင်တရားမကျင့်နေတော့ခန္ဓာရဲ့ရက်စက်တဲ့ဒုက္ခနဲ့တိလာတော့ခံနိုင်သေးရဲ့လားအဲ့ဒီအချိန်မှာသူ့ရဲ့ရှားဝေရတာဒီပိုက်တွေပဲရှိတော့သူရှာရတဲ့ပတ်စံဒီသူ့အတွက်အသုံးချစရာပါလေပိုက်တွေပဲရှိတော့တယ်စက်တွေပဲရှိတော့တယ်ဟုတ်ပြီလားဒါပဲအသုံးချလို့ရတော့အဲ့တော့ပိုက်တွေဖြုံးမှကြောက်လို့အင်ကြီးပစိုးတွေဆွဲချွတ်မှကြောက်လို့လက်ကိုထိမ့်မရဘူးလားအဲ့ဒီလက်တွေဘာလို့မရလဲမှတ်ထားနော်လှုပ်တော့လှုပ်နိုင်ပေမဲ့သို့ပုဂ္ဂိုလ်ဒီကုသိုလ်အတွက်မလှုပ်နိုင်ပဲနဲ့ပိုက်တွေဖြုံးဖို့အင်ကြီးပစိုးတွေချိုးဝဲသူလှုပ်တော့ဒါနတွေကောင်းခဲ့တယ်သီလတွေဆောက်ခဲ့တယ်တဲ့ဘာဝနာအားနေတယ်နာကိနှစ်ပတ်လည်းပြီးမှသေးတယ်ဟုတ်ပြီလားအဲ့တော့တရားဓမ္မတွေငွေကိုတန်ဖိုးတွက်မှာလားဂုံကိုတန်ဖိုးတွက်မှာလားလက်တွေခြေထောက်တွေနားတွေကောင်းတာတန်ဖိုးတွက်မှာလားအဲ့လိုဆိုဒုဒကာဓမ္မတွေတန်ဖိုးဘလောက်ကြီးသလဲဟုတ်ပြီနော်မျက်စိတွေနားတွေနှာခေါင်းတွေလျှာတွေလက်တွေကောင်းတာဟာတန်ဖိုးဖြတ်လို့မရတဲ့ယတနာအစစ်ကြီးပါပဲဟုတ်ပြီနော်အခုနေတရားယူတဲ့မတရားဖို့တရားလို့ခြင်းနဲ့ဒီဓမ္မအောင်လောက်ရှိတဲ့စိတ်တွေနဲ့တပည့်တော်တမက်ပေးပါဗျာလို့ရသလားဘာလို့ယူရလဲမိမိတို့ကြင်ကြံနဲ့အားပဲရတယ်စိန်ပရက်ကြီးနဲ့မရဘူးလင်ကူစာကားနဲ့မရဘူးဟုတ်လားကားစည်းတွေကြားနေဆိုဘာဖြစ်လဲမဝဲရတော့ဘာဖြစ်လဲလင်ကူစာကားမစီးရတော့ဘာဖြစ်လဲဘာဖြစ်လိုင်းကားစီးပြီးတာလိုင်းကားစီးလမ်းသွားတဲ့ဘိန်းပေါက်တဲ့ကိုကထိုင်နေအောင်ပဲသူ့ဘာသူပြင်လိုက်တယ်ကိုပိုင်ကားစီးလို့ဘိန်းပေါက်ကိုပေါက်ကိုလောက်ရတယ်ဟုတ်ပြီလားအာမကြနဲ့ကြုတ်လည်းမရှိဘူးနော်အဲ့တော့ဒကာဓမ္မတွေ
မိမိတို့ရဲ့အသက်ရှင်ရည်တည်နေမှုကျမ်းမာနေမှုစိတ်တွေလက်တွေနှာခေါင်းတွေပါးစပ်တွေမျက်လုံးတွေရဲ့ကောင်းမှုသည်တန်ဖိုးဖြတ်လို့ရလားအဲ့ဒီတန်ဖိုးကိုပဲတွက်ပါမမိပြီလားအဲ့တော့ဒကာဓမ္မတွေတန်ဖိုးသိသွားပြီမိမိတို့သာသနာနဲ့ကြုံတာလည်းသိပြီအခွင့်အခါကောင်းမနေဘူးလားအချိန်နေရှိမနေဘူးလားအချိန်နေရှိနေပြီကျမ်းမာတဲ့အခွင့်အရေးဟောပြီနော်မျက်စိနားရဆိုတဲ့မချုံရင်းမဲနဲ့ကောင်းနေတဲ့အခွင့်အရေးအဲ့ဒီအခွင့်အခါကြုံတဲ့အခါမှာဘာစိုက်ပြောရအဲ့တော့ဒကာဓမ္မတွေဘာလို့သလဲရောက်တဲ့လက်တွေကိုယ်တွေကောင်းပြီဘာလို့သလဲကျင်းဘာမလို့လားမတော်တယ်အခုခင်ဗျားတို့အသေးတတ်ပြီလားခြေလက်တွေကိုယ်တွေကောင်းနေကောင်းမိမဲ့ဟာဒီခြေလက်တွေကိုယ်တွေကောင်းနေကသေအောင်တတ်လို့ကင်ဆာယောဂါတွေနော်တွေးတူယောဂါတွေစီးကျူယောဂါတွေဖြစ်တာကဘယ်ရဖြစ်တာလဲဒီယုတ်ကြီးကဖြစ်တာတတ်မှာကဘာတတ်မှာလဲသေမင်းဆိုတာဘာမှတွေ့ဘယ်ရက်ွက်ထဲမှာရှိကင်ဆာယောဂဆိုတာဘယ်ရလာတာလဲတတ်မှာဘာတတ်မှာလဲအဲ့တော့တတ်တတ်တာကိုဘာခေါ်လဲသေမင်းပေါ့တိုင်းတရားနာတဲ့ပုဂ္ဂိုလ်တွေကဘာတွေလဲမှတ်ထားနော်တတ်မဲ့ပုဂ္ဂိုလ်ကသေမင်းရေလာတော့ပြောနေရောက်နေပြီခေါ်တာသေမင်းကခေါ်တယ်အဲ့ဒါဗဇကင်ဆာတဲ့ခုနကတည်းကနားကင်ဆာဖြစ်ရှာကင်ဆာသွားကင်ဆာတွေမဖြစ်ဘူးလားအဲ့ဗဇတွေကင်ဆာဖြစ်တာပဲအဲ့တော့တတ်မဲ့ခန္ဓာကိုယ်ကြီးကမဖိတ်ခေါ်ပဲရောက်ပြီးပြီယောဂီတွေထိုင်တဲ့ခန္ဓာကိုယ်ကြီးကတတ်မဲ့လက်နဲ့ကြီးတတ်မဲ့တရားခံကြီးရှောင်ပြေးလို့လွတ်ပါမလားမမေ့နဲ့ဟုတ်ပြီလားအဲ့တော့ဘာလို့သလဲဘာဝနာလို့တဲ့ရပြီလားမရမပေးမဲ့လူမရှိလို့လားတတိထားနော်ခင်ဗျားတို့ဒီထဲမှာတရားကျင့်တဲ့ပုဂ္ဂိုလ်မပါဘူးလားအသေးတတ်ပြီလားခန္ဓာရဲ့ပြင်းထန်တဲ့ဒုက္ခဝေဒနာနဲ့တွေ့တဲ့အခါမှာထိုဒုက္ခဝေဒနာကိုသိမခံခြင်းနဲ့ဒေါသလွတ်ပြီလားမလွတ်သေးတဲ့အခါလွတ်ပါမလားဒါရိတ်တာဘာသွားလို့တာလဲအဲ့ဒါပဲပေါ့ဟုတ်ပြီလားရိတ်တာနဲ့ပြောကြတယ်ပေါ့တချို့ကအရေးထဲမှာသာနေငိုင်းအဲ့ဒါအရေးထဲမှာသာနေဒကာဓမ္မတွေရိတ်တာဘာသွားလို့တာလဲတရားတော့တရားယူဘာတရားလို့ကျင်တာလေခေါ့ကတရားရှာတရားဖြစ်နေပြီလေဟာဒီယုတ်ကြီးမတတ်ဘူးလားလို့မေးပြီးပြီမတတ်ဘူးလားတရားလုံးသုပြီးတတ်သလားသေအောင်တတ်တာလားသေအောင်တတ်တာပြင်းထန်သလားတက်တာရဲ့လားအဲ့လိုဆိုပြင်းပြင်းထန်ထန်တတ်မဲ့အချိန်မှာချမ်းသာဖို့မလိုဘူးလားပြင်းပြင်းထန်ထန်ယုတ်ကြီးဖောက်ပြန်တဲ့ဒုက္ခဝေဒနာနဲ့ရင်ဆိုင်တဲ့အခါမှာဒေါသမီးတွေတောကအမီးတွေယုံကံလှုပ်ရှားခြင်းနဲ့လောဘမီးတွေတောက်မနေဘူးလားရိတ်တာဘာသွားယူမှလဲမသိသေးဘူးဟာဒီခန္ဓာကိုယ်ကြီးသေတဲ့အခါမှာဘလောက်ပဲတတ်မဆင်းရဲပဲနဲ့ချမ်းသာပြီးသေခြင်းနဲ့ဤသွားရှာတာဖြစ်ရမယ်မမိပြီလားတရားဆိုတာမလို့ခြင်းဘူးတရားကုသလဓမ္မတရားအကုသလလည်းဓမ္မပဲအဗျာကတာလည်းဓမ္မတရားပဲဘာတရားမှလည်းမသိသွားတာအခုဒီမှာတရားကျင့်တဲ့ပုဂ္ဂိုလ်တွေအသေးတတ်ပြီလားကဲဒါရိတ်တာဘာသွားလောက်တာလဲဆိုတော့လည်းဘာမှလည်းမသိဟိုကဘာတွေပေးလိုက်သလဲမသိကိုကလည်းဘာလို့ချထုတ်သွားတာလဲမသိရိတ်တာဆိုသွားတာပဲအထုတ်သွားရိတ်တာတဲ့ကြောင့်ညောင်းတော့ပြင်းနေမကောင်းဘူးလားကောင်းတာပေါ့ပြင်းတာသက်သာတာပေါ့သေတော့ပြင်းလို့ရသေးလားဘယ်နဲ့တော့လဲအမှတ်နဲ့ပြင်းနေရတယ်လေအခုနေကစီလိုစီတာပေါ့ပြင်းနေဆိုတာဘာဖြစ်လို့ပြင်းတာလဲပြင်းထန်တဲ့ဒုက္ခကြီးခံစားတော့မခံစားနိုင်တော့ရုပ်ကိုလည်းငါရုပ်ကြီးဖောက်ပြန်နေတယ်ခံစားတတ်တဲ့ဝေဒနာကိုလည်းငါခံစားနေတယ်လို့ဒိဋ္ဌိမကဘူးလားအဲ့ဒီဒိဋ္ဌိကနေတာဒိဋ္ဌိကွာရင်တို့တရားအားထုတ်တဲ့ဟောကြားတော့ဘာဖြစ်နေလဲဒိဋ္ဌိကနေဒေါသမီးချုပ်ခြင်းတို့ရိတ်တာသွားတယ်ဝေဒနာပြင်းထန်လာတော့မခံနိုင်ဘူးဆိုတာဘာဖြစ်နေတာလဲဒေါသဖြစ်နေတာသေရဲ့လားမသေဘူးသွားတာကတော့ဒေါသတတ်ဖို့သွားတာဝေဒနာကနေတဏှာပြတ်ခြင်းတို့ရိတ်တာသွားတယ်ဒါလေးပါဖောက်နဲ့ဒုက္ခဝေဒနာလဲပေါ်လာလှုပ်ခြင်းနေဆိုတာပါလေစားခြင်းနေဆိုတာ
သွားခြင်းနဲ့ဆိုတာလှုပ်ခြင်းနဲ့ဆိုတာသွားတော့ကတော့တဏှာဖြတ်ဖို့သွားတာဟိုကြတော့တဏှာနဲ့ပေါင်းကြွခြင်းကြွလိုက်နဲ့ခြင်းနဲ့လိုက်ဟုတ်ပြီလားငါတိသောဒိဋ္ဌိမခံခြင်းနဲ့ဒေါသပြုပြင်လို့တဲ့လောဘကုသိုလ်လားအကုသိုလ်လားဘယ်နဲ့လဲဓမ္မအောင်ထဲမှာကုသိုလ်တက်တယ်လားအကုသိုလ်တက်တော်တယ်ဗျာခင်ဗျားတို့ငြိမ်းခန္ဓာတဲ့အာယောဟုတ်ပြီနော်ပြင်းနေဆိုတာစိတ်နောက်ကိုပါသွားတာတိမခံနိုင်လို့ဒေါသတွေကြီးနေလို့ပြင်းရတာရုပ်ကိုပြင်းတာအရိယာကျင်လားပုရုဇဉ်ကျင်လားမောဂုတ်ဆရာတော်ကြီးကယုံနာခြင်းနာပါစေစိတ်မနာစေနဲ့ယုံနာခြင်းနာပါစေဆိုတော့ဓာလီပါဖောက်ပြန်လာရင်ဒုက္ခရုပ်ဖောက်နေတာနာခြင်းနာပါစေဆိုရင်မနာအောင်ပြေဖို့လိုသေးလားဒါဖြင့်ပြင်းနေတယ်ဆိုတာနာအောင်လုပ်တာလားမနာအောင်လုပ်တာလားဒါယုံနာရင်နာပါစေဆိုတဲ့ဟောရတာနဲ့ဆုံးမတာနဲ့ကပ်ရဲ့လားယုံနာရင်နာပါစေတက်ချင်တက်မနေစီပေါ့စိတ်မှစီးရဲလို့စိတ်မနာအောင်ပြင်းရမယ်စာယုံမနာအောင်ပြင်းနေတယ်ဆိုတော့ဆရာတော်ကြီးဩဝါဒနဲ့ကိုက်ညီရဲ့လားဝေဒနာကနေပရိစ္ဆသမုပ္ပါတဏှာဖြတ်ဖို့အတွက်သွားတာပရိစ္ဆသမုပ္ပါလဲတာလည်းသိပြီပြတ်တာလည်းသိပြီဝေဒနာကတဏှာကြားထွက်ရမယ်ဆိုတော့မသိဘူးလားအဟောနဲ့ဘောနဲ့အပြောနဲ့တော့ထွက်ပြီတကယ်လက်တွေ့လဲကျင့်နေကျင့်အောင်ဝေဒနာကနေဘာထွက်လာပြီလဲလှုပ်ကျင်နေဆိုတာဘာလဲမဲ့ကူးနေလားတဏှာကူးသွားလားဝေဒနာကတဏှာကြားထွက်ပါလို့ပြောတာထွက်နေလားညှိနေလားအပြောနဲ့လုံးနဲ့မှန်သေးရဲ့လားမမှန်တာကြီးတရားကြီးခင်ဗျားတို့ငြိမ်းခံလာတာတော်တယ်ဗျာဟုတ်ပြီလားငါတတိဒီလိုဒုက္ခရောက်လို့ဒီဒုက္ခဝိနာမှာဒေါသမငြိမ်းဘူးသေကံဤကြတော့ယုံညင်ရယုံလို့ရသေးလားမရတော့အကျဉ်းကျပ်ဖြစ်လာတော့ဘယ်နဲ့နေမလဲအေးအဲ့ဒီချိန်ကျမှအသေးတုံရင်ခုံပြီးတော့ချွေးသီးလောက်ပြီးတွေဇီးကင်းလောက်ထွက်လာပြီးအဲ့ဒါဘာဖြစ်တာလဲအထဲမှာအကျဉ်းကျပ်ဖြစ်ပြီးအော်ချင်းဟိချင်းလူချင်းလွတ်ချင်းတာလူလို့ခွင့်ရသေးလားမရတော့ကျိုးတုပ်သလိုတုပ်ထားတော့အကျဉ်းကျပ်ပြီးဇောကြီးတွေထက်လာတာအဲ့ဒါဘာဖြစ်လို့လဲသိမခံနိုင်လို့တောင်းတတဲ့တဏှာကိုတဏှာလူရမဖြစ်နိုင်ဘူးအခုကတော့ကြွမယ်မမယ်နဲ့မယ်တဏှာလူရလုံးမနေဘူးလားအော်ယောဂီတို့တဏှာခိုင်းတဲ့အလုံးမလုပ်တော့ဘဲနဲ့ဆရာခိုင်းတဲ့အလုံးလုပ်ပါဟုတ်ပြီလားတဏှာကလှုပ်ပါလို့ခိုင်းနေဖယားကဘာလုပ်ရမလဲမလှုပ်ဘဲနဲ့ကြိတ်ခံရင်ရောဒေါသဒီကာမယုတ်ကြီးတဲ့ရုပ်ဆိုတာဘာယုတ်လဲကာမယုတ်မျက်စိနဲ့အစင်းကိုကြည့်တယ်ကာမချမ်းသာကိုလိုချင်တဲ့အစင်းကာမตายရတဲ့အတန်ကိုနားထောင်နေတာနာကာမဒီနာကြီးမရှိရင်ကာမဂုဏ်ခံစားလို့ရပါမလားตายရတဲ့အတွေ့လေးတွေတွေ့ရင်ဒီကိုကြီးမရှိရင်တွေ့ကျင်ပါမလားအဲ့တော့ဒီကိုနဲ့ตายရတဲ့အတွေ့တွေတော့ဒီယုတ်ကြီးကဘာယုတ်လဲကာမယုတ်ဒီကာမယုတ်ကြီးဒုက္ခရောက်နေတာကိုကာမယုတ်ကြီးဒုက္ခဖြစ်အောင်ကြွားလိုက်တယ်ဆိုတာဘာလို့လဲကာမဒုက္ခဟုတ်ပြီလားအဲ့ဒီအကျင့်ကိုကျင့်တာကကာမဒုက္ခလိကနိယောဂကျင့်စဉ်မှတ်ပြီနော်အကယ်၍မလုံးမပြင်းမနဲ့စိတ်ရောကိုယ်ရောအပိမန်းခံပြီးတော့အစီရခံပြီးစိတ်ကိုရုပ်ကိုပေးတည်ပြီးဒုက္ခခံရင်ဘာချင်းဖြစ်သွားပြီလဲကာမဒုက္ခစိတ်ရောကိုယ်ညင်းစေတဲ့ကြောင့်အတ္တကိလပ္ပနိယောဂဒုက္ခဟုတ်ပြီနော်လွတ်သလားသေကံနေကြိုက်ပေးတည်ညစ်ခံတော့လှုပ်မရတော့ဇောကြီးတွေထွက်လာတာကုသိုလ်လားအကုသိုလ်လားဒုက္ခအကျင့်ကြီးသက်သာယာကိုလှုပ်ပြန်နေတော့ဘာကျင့်လဲကာမဒုက္ခကျင့်ကြီးအရိယာအလုပ်လားဟိနောယုံညံသောကာမောအယတတို့လို့ဟိနောကာမောပုရုဇဏီကောအယူလို့ကိလေသာထူပြောတဲ့ပုဂ္ဂိုလ်ရဲ့လို့ဟုတ်ပြီလားပုရုဇဉ်ဆိုအကြောင်းကျိုးကောင်းဆိုသိရလားပုရုဇဉ်ရဲ့လို့ဟိနောကာမောပုရုဇဉ်အနာရိယောအဲ့ဒီလိုလှုပ်ပြင်းတဲ့ကာမချမ်းသာကြီးကိုအရိယာသူတော်ကောင်းတို့မကြိုက်ဘူးတဲ့အနာတတန်ဤတော်အဲ့ဒီချမ်းသာနဲ့လည်းမဆက်ဆက်ဘူးတဲ့ပုရုဇဉ်ကြီးကြိုက်တဲ့ချမ်းသာအဲ့လိုဆိုပုရုဇဉ်ကခမရတို့တရားမကြည့်ခင်တော့ကလည်းအိမ်မှာကြွလိမ့်မလိမ့်နဲ့လိမ့်တယ်ရိတ်တာကြတော့ကြွလိမ့်မလိမ့်နဲ့လိမ့်တယ်ရိတ်တာပြန်လာတော့ကြွလိမ့်မလိမ့်နဲ့လိမ့်တယ်အသွင်ပြောင်းသလားပုရုဇဉ်အသွင်ပြောင်းသလားဟောအဲ့လိုဆိုရင်တရားမကြည့်ခင်ကလည်းပုရုဇဉ်တရားကျင့်တာလည်းပုရုဇဉ်အလေးကြီးတရားကျင့်ပြီးတော့ပြန်လာတယ်လည်းငါဒီပုရုဇဉ်အလေးကြီးမလွတ်ပါလားလို့သိရလားဘုရုမာတာဝန်ရှိလေဆရာမှာတာဝန်ရှိတယ်ခမရတို့ကအထေကြီးဟုတ်ပြီလားဆရာကတပည့်တို့နော်ဟာဒီလိုလုပ်တာဒုက္ခဝေဒနာနဲ့ခံစားတဲ့ပုံမှာငါကတ္တဒိဋ္ဌိမခံကျင်တာဒေါသပြုတ်ပြလို့တော့လောဘအဲ့ဒါအကုသိုလ်စိတ်ကြီး
အဲ့ဒီလောဘဒေါသမှာလွတ်အောင်ကျင့်ရမယ်လို့အဲ့လိုကျင့်နည်းတွေပေးမှသာလျှင်ယောဂီတို့ဒီဆရာမနဲ့တွေ့မယ်အဲ့လိုမှပုံပဲနဲ့သူ့ဘာသူလှုပ်ချင်အောင်လှုပ်ပြုတ်ချင်အောင်ပြုတ်ပြင်းပြင်းမမရွှေ့ရွှေ့ပြောနေတဲ့ပုဂ္ဂိုလ်ဒီဆရာမသေးရဲ့လားခမရတို့မှာအဲ့ဒါမသိတော့ဘာမှမသိဘူးအဲ့တော့ဘာဖြစ်လဲသိရင်သွားမကျင့်နဲ့ကြမ်းနဲ့တရားမရဘူးစီးရဲတယ်လို့ပြောတော့ဟဲ့အဲ့ဒါအတ္တကိလမထာဒီယောဂကြီးမပြောကြဘူးလားမှန်လို့လားသူကြတော့ယုတ်ကြီးပြင်းတဲ့ကာမတုကလိကကိုထဲမတွေ့ဘူးသူများလက်ညှိုးထိုးတာတစ်ချောင်းတော့ကိုယ်သုံးချောင်းပြန်ထိုးတာမသိလိုက်ဘူးချင်းတော့တိုက်စားပေးရမှာပေါ့ကျုပ်တို့ကတော့ပဲရအဲ့တော့သေကံဒီမှာအကျဉ်းကျမဖြစ်ဘဲနဲ့ကာယကဒုက္ခဝေဒနာမှာမခံစားခြင်းနဲ့ဒေါသသက်တာယာကိုပြုလုပ်တဲ့လောဘအဲ့ဒီအာဟုတုစိတ်နဲ့စိတ်မချုပ်ရင်ချမ်းသာတာတည်နိုင်ပါမလားအဲ့တော့လောကမှာဘယင်ကြီးမဖြစ်ခြင်းနေပါသေးအမကြီးယူတဲ့အထဲမှာပါရင်နေပါသေးစိန်ပရကြီးနဲ့တက်ကြီးနဲ့လေဥစားကမစည်းရရင်နေပါသေးအတေတရင်တော်ပြီးဘလောက်တတ်တစီရင်မှုချုပ်ပြီးတော့ပြုံးပြုံးလေးနဲ့တည်နိုင်မှုလိုပါသည်ဟုတ်ပြီလားဘယ်မှာရမလဲညညမှာအာမခံမလို့ရှိလားရှိရင်သွားကြည့်မန်းလေးမှာရှိလားကိုကဘာဝလောက်ရမယ်ဆရာကျွန်တော်ကျမတော့နေဖို့စားဖို့တော့ရပါပြီသေရေးအတွက်အလွန်ဆင်းရဲပါတယ်လောကအရေးကတော့ချောင်းချောင်းကြီးကြီးနဲ့နေလို့ရပါတယ်သေရေးအပြင်အလွန်ဆင်းရဲပါတယ်ဆရာအဲ့တော့ကျွန်တော်ကျမတို့အလွန်ပင်ပန်းနဲ့ဆင်းရဲတဲ့သေခြင်းဆင်းရဲမှလွတ်ချင်ပါတယ်အဲ့ဒီနီးပေးပါလို့ခင်ဗျားတို့တောင်းသလားဆရာကြီးမှာဣဒ္ဓသွားပြီးတောင်းသလားမတောင်းဘူးတော်တယ်အဲ့ဒါကြောင့်ခင်ဗျားတို့သိခံနိုင်ဘာပြီးလို့ဘာယူမှမသိဘူးမသိဘာမသိနဲ့ကုံတာပဲတော့ကွာအိမ်ကသွားတဲ့ကော်ပီမစ်တို့မိုင်းလူတို့ပြောင်းရောဟုတ်လားဘုဆိုတာသမီးဘုမဆိုတာသူ့သမီးအဖေနဲ့သမီးနဲ့ဓမင်းစားနေရလူတယောက်ကပြတ်စုံဝင်လာပြီးပကံယူပြီးစားတော့အဖေကလည်းသူ့သမီးဘူးနဲ့မြန်မိတ်ဆွေနဲ့တူတယ်ဆိုပြီးတော့ကြည့်ဘာမှမပြောဘူးသမီးကလည်းအဖေရဲ့မိတ်ဆွေဆိုဘာမှမပြောဘဲနေကြတာဟိုဘုတ်ကစားပြီးထွက်သွားရောပြီးလဲပြီးတော့သမီးတဲ့ဘူးတဲ့ညီရတာညီမိတ်ဆွေလာတယ်မဟုတ်ဘူးတဲ့အဖေမိတ်ဆွေအောင်မလို့တဲ့ကျမလည်းမပြောတာသမီးအဖေကလည်းငါလည်းသမီးမိတ်ဆွေအောင်မလို့မပြောတာဘုမသိဘာမသိပြင့်မသွားဘူးလားကြည့်တဲ့ပုဂ္ဂိုလ်ကလည်းဘုမသိဘာမသိနဲ့သွားတဲ့ရိတ်တာကိုပြတဲ့ဇာလည်းဘုမသိဘာမသိပြတော့အိမ်ကပေါ်ကော်ပီမစ်တို့ဘန်လိုတို့တော့ကုံဝင်သွားဘူးလားကုံတာပဲလှူတဲ့ပုဂ္ဂိုလ်ကကုံတာကုသိုလ်တော့ရတာပေါ့ဗျာဘုမသိဘာမသိနဲ့ဘာလို့ချင်းလို့ဘယ်နေရာရလို့ဘလို့ပေးနိုင်တဲ့ပုဂ္ဂိုလ်မှမသိဘဲနဲ့ရိတ်တာမသွားဘူးလားအဲ့ဒါဘာမှညာမှမသိပဲသွားတာအဲ့တော့ယောဂီတို့ရိတ်တာမှာဘာအတက်လို့ရင်လို့သွားယူရမှာလဲအသေးတက်ဖို့လိုတယ်ဘလို့နေနေသေးမယ်ဟုတ်ပြီနော်သဘောပေါက်နော်အခုအခွင့်အရေးတွေကိုအဆုံးရှုံးမခံနဲ့အခုလိုအခွင့်အရေးကြုံကိုင်းမှာအခုဒီဦးဇင်းကအောင်လံမှာတရားခေါ်ကြည့်မယ်ဆိုမလာနိုင်ဘူးလားခြေထောက်တွေလက်တွေလွှဲနေပါဇက်တွေနဲ့ပြောမယ်နားတွေနားထောင်မယ်မျက်လုံးတွေကြည့်နိုင်မယ်မလုံးနိုင်ဘူးလားလုံးနိုင်တယ်အဲ့တော့ယောဂီတို့အဖြေထုတ်လိုက်မယ်ဆိုရင်ဘဝတစ်ခုမှာနေရတဲ့သေရေးခက်ပါသည်ဟုတ်ပြီလားသေရေးခက်ရင်နောင်ရေးလည်းခက်ပါပြီအဲ့တော့အသေးတက်ပြီးတော့အနေမြတ်တဲ့ဘဝရောက်ဖို့မလိုဘူးလားအဲ့တော့အသေးတက်ဖို့အတွက်ဇေယထာနိခံရပြီမလိုချင်ဘူးလားအဲ့တော့ခမရတို့မန္တလေးတို့ငင်းကြံမှုရှိတာတော့မရှိတာတော့မသိဘူးဟာဒီယုတ်ကြီးဒုက္ခဝေဒနာမှ2 နာရီလောက်တက်တဲ့ဝေဒနာမှဒေါသချုပ်ကြောင်းနီးကောင်းမရရင်အဲ့ဆရာအတုဟုတ်ပြီလားအဲ့ဒီဒုက္ခဝေဒနာအဲ့လောက်ပါပါလေးသိအောင်မတတ်သေးတဲ့တာမညဝေဒနာလေးတောင်မှ1 နာရီ 2 နာရီတက်တဲ့ဝေဒနာလေးတောင်မှသိခံမှုမစွန့်နိုင်ဘူးမလွတ်ဘူးအဲ့ဒီမိတောင်မှစင်းရဲမှုမှချောအောင်မပြနိုင်အဲ့ဆရာအတုမှန်ပြီလားသေဘဲမနဲ့လောက်ပါအဲ့တော့ယောဂီတို့အသေးတတ်ဖို့မလိုဘူးလားကြံတဲ့ဒီမှာဆရာတွေရှိမှလိုက်တော့အကယ်၍ဦးစင်းရှိမှလာကျင့်မယ်ဆိုရင်တော့အလကားကျွေးပြီးတော့အာမခံနဲ့သေခြင်းစရဲမှလွတ်အောင်တရားပေးသည်ကြံတဲ့နေရာမှာရှိတာမရှိတာကြုံမသိဘူးနော်အဲ့တော့ဦးစင်းကတော့အလကားကျွေးပြီးတော့ခမည်းတော်သေရင်ပြုံးပြုံးလေးနဲ့သေနိုင်ဖို့အတွက်အာမခံသည်ဟုတ်ပါမလားဗျာအရှင်မြတ်ပလင်မော်တက်ပြီးကြုံတော့အားချောင်းလာလားဆိုစာရုပ်ထုတ်လို့ရတယ်ခမည်းတော်အသေးမတိုက်ရင်ကျုပ်တရားမပြဘူးဦးစင်းရိတ်တာကိုရောက်ဖို့လိုသည်မဲဆွယ်စည်းရုံးတာမဟုတ်ဘူးမလာရင်လည်းရတယ်ဒီတော့ကိုယ့်ဘာကိုခံဖို့ဟုတ်ပြီလားအဲ့တော့တရားကလည်းအလကားပြီးပြီအစားကလည်းအလကားကျွေးပြီ
ကျမ်းပါရင်မကောင်းလို့ရှိရင်အလကားကူတဲ့ဒေါက်တာဆရာမလေးလည်းရှိသည်ဥမောင်ကိုညီမတွေပေါ့ဘူးအလူရှင်ရဲ့ညီမတွေဟိုဒေါက်တာဆရာလေးရှိတယ်သူကအလကားကူတယ်သူကလည်းအလကားကူတယ်ကျုပ်ကလည်းအလကားဟောတယ်တခါကြီးကလည်းအလကားကြွေးတယ်ဘုရုအတွက်လည်းအသေးတတ်ဖို့အတွက်အာမခံနဲ့ပေးတာဟုတ်ပြီလားအခုလိုကျင့်တဲ့ပုဂ္ဂိုလ်မပြောနဲ့တခါမှမကျင့်ဘူးတဲ့ဈေးရွာပုဂ္ဂိုလ်တွေတော့မှတခါလောက်ဥစဉ်သွားပြလွတ်တယ်ဒါတွေပြောလို့ရှိရင်မိုးလင်းသွားမှမိုးလို့မပြောတော့ဘူးအဲ့တော့ဒီပြင်ရိတ်တာကိုလည်းမသွားဖို့မတားပါဘူးသွားလို့ရှိရင်ဆရာထံနိခန္ဓာတပည့်တော်အသေးတတ်ဖို့ပါအသေးတတ်အောင်ပြမလို့ဆရာအာမခံမယ်ဆိုရင်ကျင့်ပါမယ်ဟုတ်ပြီလားအာမမခံရင်ကျင့်နေပေါ့ဟုတ်ပြီလားနောက်ထပ်ဆရာရှာအကယ်၍အရှင်မြတ်အာမခံမလားဆိုရင်ဥစဉ်ကတော့အာမခံတယ်လာကျင့်ကျင်တယ်ဆိုရင်တခါကြီးဥမောင်ကိုကြာမင်းစီဆက်ကိုဆက်သွယ်ပါဟုတ်ပြီနော်ဒီပြည့်ရိတ်တာမသွားရဘူးလို့ဥစဉ်မဆိုလို့ဘူးဒီဝေဒနာကြော်အောင်မပြနိုင်ရင်တော့ဆရာအတုဆိုတာတော့အာမခံနဲ့ပြောရင်နော်ခင်ဗျားတို့သုတ်တန်နဲ့ပြောရင်ဒီညမိုးလင်းသွားမှာမဟုတ်လို့မပြောတော့ဘူးဘယ်ဘူးနဲ့ကျင့်ကျင့်ဘယ်နေရာမှာကျင့်ကျင့်ဘယ်ဆရာနဲ့ကျင့်ကျင့်ကြိုက်တယ်လို့ကျင့်ဒုက္ခဝေဒနာကြော်ဖို့နံပါတ်1ဟုတ်ပြီနော်အေးအဲ့ဒါကြောင့်မလို့ဒုက္ခဝေဒနာကြော်ဖို့တဲ့ဘုရားကလည်းဟောသည်မိမိတို့ကလည်းသေတဲ့ကဒုက္ခကြီးနဲ့သေရမှာအဲ့ဒီသေခြင်းဘဝဂိတ်အဆုံးနဲ့နောက်ဘဝဂိတ်အဝင်မှာဆင်းရဲပြီးအော်ပြီးဂိတ်ထွက်လို့ရတာပယ်လေးပါးကြဖို့တာပြင်ထားတော့သပိတ်မသွတ်နဲ့ဘုန်းကြီးပဲရသေပဲဂိတ်ထွက်မှာချမ်းချမ်းသာသာဝမ်းမတ္တတာနဲ့ပြုံးပြီးသေနိုင်ရင်ရှုံးတဲ့ဘဝရောက်အောင်မလားမြတ်တဲ့ဘဝရောက်အသေးတက်ပြီးတော့အနေပြတ်တဲ့ဘဝရောက်ချင်ရင်တော့9ရက်နဲ့အာမခံပါသည်ဟုတ်ပြီလား9ရက်ဆိုရင်ရတယ်လိုချင်ရင်လာယူကြမလိုရင်လည်းနေနိုင်ပါတယ်အဲ့တော့ဒီနေ့ညအလို့ရှင်မိသားစုဖြစ်ကြတဲ့ဒကာကြီးဥမောင်ကိုနဲ့နမေသောမိဘများအမှုထား၍ရှင်ပြုနာသာအလူဒါယကဖြစ်တဲ့ပူဇော်ဝင်းမြင့်အလူဒါယကမှာမခင်တဏ္ဍာထွန်းအလူဒါယကကုပိဖြိုးအောင်နဲ့အလူဒါယကမှာမိုက်ခိုင်စိုးတို့မိသားစုအကြောင်းပြု၍ဟောကြားတဲ့အချိန်ရှိခိုက်ရင်းနှီးဆိုင်ဆိုတဲ့တရားဟောကြားတဲ့တရားနာကြတဲ့တကူအနေနဲ့ကြောင်းတရားကျင့်ကြတဲ့ယောဂီပေါင်းသူတော်ကောင်းတို့သည်သာသနာနဲ့ကြုံကြိုက်မိမိတို့ကျမ်းမာရေးတွေကောင်းကြိုက်ဆရာကလည်းပေးမယ်လို့အာမခံတဲ့အခိုင်အဲ့ဒီအချိန်ကောင်းသုံးခုကြုံတဲ့အခါမှာကျင့်နိုင်ကြတဲ့အာထုံနိုင်ကြီးညာပြီးလျင်အာသင်္ကရတနိဗ္ဗာန်ရှိပြီးမြတ်သူရလွယ်ရောက်လွယ်မြတ်မောပြုလည်းနိုင်ကြပါသည်ကုန်သတည်း